ညာငယ်တုန်းကနော်အနာဝဇ္ဇကမ္မအပြစ်မရှိတဲ့လုပ်ငန်းရပ်တည်နဲ့ဆက်ဆက်ပြီးတော့အနာဝဇ္ဇကမ္မမင်္ဂလာတရားအကြောင်းပြောခဲ့ပါတယ်နော်အပြစ်မရှိတဲ့လုပ်ငန်းရပ်တို့ကိုပြုစုပြုထွန်းပြုလုပ်ခြင်းဥပုသ်ဆောင်သုံးခြင်းတရားဒီဆောင်ခြင်းလမ်းပြုပြင်ခြင်းသစ်ပင်စိုက်ပျိုးခြင်းချောင်းရင်စိုက်ပျိုးခြင်းကရဝအမြအရေးရရှိအတွက်ရည်ရွယ်ပြီးတော့ကောင်းမှုကုသိုလ်အမျိုးမျိုးတွေပြုခြင်းသူတို့ဘာတို့ရဲ့အကျိုးကိုရွတ်ဆောင်ခြင်းဒီလုပ်ငန်းချက်တွေတစ်ဖက်ကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်နော်ရရစီပင်တာယာရေးအတွက်လည်းမဖြစ်ဘူးလားဖြစ်တယ်မြို့ရွာစီပင်တာယာရေးအတွက်လည်းဖြစ်ပါတယ်တိုင်းပြည်စီပင်တာယာရေးအတွက်လည်းဖြစ်ပါတယ်နော်ဒီကလုံးမှာရှိတဲ့ပုဂ္ဂိုလ်တွေရှင်ဘသီလဥပုသ်သီလကိုအမြဲတမ်းစောင့်ထိန်ကြမယ်ဆိုရင်ဒီမျိုးလုံးမှာရှိတဲ့ပုဂ္ဂိုလ်တွေရှင်ဘသီလဥပုသ်ကိုအမြဲတမ်းစောင့်ထိန်ကြမယ်ဆိုရင်နိုင်ငံလုံးမှာရှိတဲ့ပုဂ္ဂိုလ်တွေဥပုသ်သီလအမြဲတမ်းစောင့်ထိန်ကြမယ်ဆိုရင်ထိုဆောင်ထိန်နေတဲ့ရရွာထိုဆောင်ထိန်နေတဲ့မြို့ထိုဆောင်ထိန်နေတဲ့တိုင်းပြည်ဒီစီပင်သာယာနေတဲ့တိုင်းပြည်တပြည်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အေးချမ်းနေတဲ့တိုင်းပြည်တပြည်ဖြစ်နိုင်ပါတယ်နော်အကျင့်ချင်းပြုတ်နေတဲ့လုပ်ငန်းရပ်ချင်းကလည်းတူညီကြပြီစုပေါင်းပြီးတော့လမ်းလေးဆောက်တဲ့လမ်းလေးပြုရင်းနဲ့တရားရည်တိဆောက်တယ်ကျောင်းကန်တွေဇေယျတွေတိဆောက်ကြတယ်သစ်ပင်တွေစိုက်ပျိုးကြတယ်တရားအလုံးချမ်းသာရဲ့အတွက်ရည်ရွယ်ပြီးတော့နော်အဲဒီလိုကောင်းမှုကုသိုလ်တွေကိုစီစီလုံးလုံးနဲ့ညီညီညွတ်ညွတ်ပြုနေတဲ့အတွက်အယူဝါဒချင်းကလည်းတူညီတယ်ကိုကျင့်သီလချင်းကလည်းတူညီနေတဲ့အတွက်ထိုလူသားအချင်းချင်းဒီပို့ပြီးတော့စီလုံးညီညွတ်မှုမရှိနိုင်ဘူးလားရှိနိုင်နော်ဒါလူသားတွေရဲ့စီလုံးညီညွတ်မှုရရှိရဲ့အတွက်လည်းဒီအနဝဇ္ဇကာမဆိုတဲ့မင်္ဂလာတစ်ခုစီအလွန်အရေးကြီးတဲ့လုပ်ငန်းတစ်ခုဖြစ်နေတယ်နောက်တစ်ခုဒီလိုကောင်းမှုကုသိုလ်တွေကိုအမြဲပြုနေတဲ့အတွက်ထိုပုဂ္ဂိုလ်ရဲ့တန်တမကုသိုလ်တရားတွေလည်းအမြဲဖြစ်မနေဘူးလားဖြစ်တယ်ကုသိုလ်တရားတွေအမြဲဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမအတိတ်ကအကျိုးပေးခြင်းနေတဲ့ကုသိုလ်ကံဒီဟာလည်းအကျိုးပေးဖို့ရန်အတွက်လမ်းတွေပွင့်ပြီးတော့သွားတတ်ပါတယ်ဒါကြောင့်ဒီအနဝဇ္ဇကမ္မဆိုတဲ့မင်္ဂလာတရားတွေလေးလေးနက်နက်ရိုးရိုးသေးသေးနဲ့ဥထရွေပန်းဆင်းပြီးတော့လိုက်နာတဲ့မင်္ဂလာတစ်ခုဖြစ်ပါတယ်ကဲနောက်ဂါထာတစ်ခုမင်္ဂလာတစ်ခုမင်္ဂလာတွေမြတ်စွာဘုရားဆက်ဟောပြီအာရတိဝိရတိပါပမိစ္ဆပါဏာသတယမောအပမဒောသဓမ္မေတုဧတံမင်္ဂလာမုဒ္ဓမံဟောဒီဝဗုဒ္ဓတိလိုယေနှင့်မင်းလျောက်လာညဥဒကရောနာတဟောဒီဝဗုဒ္ဓတိလိုယေနှင့်မင်းလျောက်လာညဥဒကရောနာတဘာပမကောင်းမှုမှယာအရတိသအကျဉ်စိတ်ဖြင့်ရှောင်ခြင်းဖြင့်ဒီ၎င်းယာဝိရတိသအကျဉ်ကိုနှုတ်တို့ဖြင့်ရှောင်ခြင်းဖြင့်ဒီ၎င်းမိစ္ဆာပါဏမူ၏စေဝါတို့ကိုမိဝဲစတ်တောင်းခြင်းမှယောတန်ယမောစအကျဉ်ဆောင်စည်းခြင်းဒီ၎င်းကုသလေတုဓမေတုကုသိုလ်တရားတို့၌ယောအပမဒောစအကျဉ်မမေ့မဲ့လျော်ခြင်းအပမတတရားဒီ၎င်းအတ္တိရှိခြင်း၏ဧတံဤတရားလေးပါအပေါင်းသည်ဥဒ္ဓမံကောင်းမြတ်လာစွာသောမင်္ဂလာမြည်ပါပေ၏မင်္ဂလာတရား၄ပါးမြတ်စွာဘုရားဆက်ဟောတယ်နော်အာရတိဝိရတိပါပါတဲ့နော်ဘာကိုပါပခေါ်တယ်လို့မေးတော့ဟိုမြတ်စွာဘုရားဟောထားတဲ့သုတ်တန်လေးတစ်ခုကိုယ်ကပြီးအထက်ကရကဖွင့်ထားတယ်ပါဏတိဘတောအဒိဏဒါနမှုသာဝတောသဥစ္စတိပရဒါရကမနိစေဝနာပတန္တန္တိပန္တိတာပါဏတိပါဒသုတ်သက်ကိုတန်ခြင်းအဒိဏဒါနအရှင်ဒီကုံတို့ဖြင့်မပေးတဲ့သူတို့ဘာဥစ္စာကိုယူခြင်းမှုသာဝတမှုသာစကားပြောကြခြင်းပရဒရကမနသုသားများတို့ကိုလွန်ကျူးခြင်းဖြစ်စည်းခြင်းဒီတရားလေးပါးကိုပညာရှိသူတော်ကောင်းတို့သည်ဘယ်တော့မှမချီးမွမ်းဘူးနော်အဲဒီတရားလေးပါးကိုပါပအရာယူပါဖြစ်လို့လဲဆိုတော့သူရပါဏသိက္ခာပုဂ္ဂိုလ်သီလမြတ်စွာဘုရားကဒီမင်္ဂလာတရားထဲမှာထည့်ပြီးတော့ဟောနေနော်အဲဒီလိုဟောခြင်းကြောင့်ဒီနေရာမှာမကောင်းမှုမှရှောင်ကျင်ခြင်းဆိုတဲ့ဥစ္စာကနှုတ်စိတ်နဲ့ရှောင်ကျင်ခြင်းနှုတ်နဲ့ရှောင်ကျင်ခြင်းဆိုပြီးတော့ဒီလိုဖော်ပြထားတယ်ကိုနှုတ်တော်ဖြင့်ရှောင်ကျင်ခြင်းစိတ်နဲ့ရှောင်ကျင်တာကိုအာရတိကိုနှုတ်တော်ဖြင့်ရှောင်ကျင်တာကိုဝိရတိမင်္ဂလာဆိုပြီးဒီလိုဟောထားတယ်နော်အဲဒီတော့ဒီဝိရတိတရားကဘယ်နှမျိုးရှိသလဲလို့မေးရင်တော့သံပတ္တဝိရတိသမာဒါနဝိရတိသမုစ္စေတဝိရတိဆိုပြီးဝိရတိကဘယ်နှမျိုးရှိလဲ၃မျိုး
အဲဒီလိုသုံးမျိုးရှိတဲ့အနက်ကဒီနေရာမှာရှောင်ကျင်ပုံရှောင်ကျင်နည်းတွေကတော့ဤမျိုးမျိုးရှိပေမဲ့လို့ဒီနေရာမှာဝိရတိအကြောင်းကိုအရင်ကြိုပြီးတော့ပြောကြရအောင်နော်တထယကုလဗုဒ္ဓတအတ္တလောဇာတိဝကုလဝကုတ္တဝပဋိစ္စနာမေဧတံပတိရူပံယောဟံဣမံပါပဟနေဣမံပါဏဟနေယအဒိနာအဒိယယတိအဒိနာနိယနသံပတ္တဝုဒ္ဓတောဝိရတိအယံသံပတ္တဝိရတိနာမတထထိုသံပတ္တဝိရတိသမာဒါနဝိရတိသမုစ္စေတဝိရတိဟုခေါ်ဆိုအပ်သောဝိရတိသုံးမျိုးတို့တွင်ကုလဗုဒ္ဓတအမျိုးကောင်းသမီးဤတန်တာ၌အတ္တနောမိမိဤဇာတိဝအမျိုးဇတ်ကို၎င်းကုလဝအမျိုးအနွယ်ကို၎င်းကုလဝအမျိုးကို၎င်းကုတ္တဝအနွယ်ကို၎င်းပရိစ္ဆာအစွဲပြု၍ဧတံဤမကောင်းမှုသည်ကမေငါအာနပတိရူပမလျော့ပယောဟံအကျဉ်းကသည်ဣမံပါဏဤတတ္တဝကိုဟနေယံတတ်ခဲ့ပါမူကားအဒိနာအရှင်သည်ဂုဏ်တို့ဖြင့်မပိတ်အပ်တဲ့သူတို့ဘာရဲ့ဥစ္စာကိုအာတိယေဟံယူခဲ့ပါမူကားဧတံဤမကောင်းမှုသည်မေငါအာနပတိရူပမလျော့ပပေဣတိအာဒီနာနိယနာဤသို့သာသောနည်းဖြင့်သံပတ္တဝတ္ထုတော်လွန်ကျူဖို့ရန်ဆက်ရောက်လာတဲ့ဝတ္ထုမှာဝိရတိကြောင့်ခြင်းသည်အတ္တိရှိအယံဤရှောင်းခြင်းကိုအယံဤရှောင်းခြင်းသည်သံပတ္တဝိရတိနာမှာသံပတ္တဝိရတိမိ၏သံပတ္တဝိရတိပုဂ္ဂိုလ်တယောက်ကသိက္ခာပုဒ်တွေတကယ်တမ်းစောင့်တည်ထားတာတော့မရှိဘူးနော်ဒါပေမဲ့လွန်ကျူးဖို့ရဝတ္ထုတော်ကိုဆက်ရောက်လာပြီဆိုရင်သူကစဉ်းစားပြီးဒီလိုမကောင်းမှုမျိုးဟာငါရဲ့အမျိုးဆက်ငါဟာကြီးကျယ်မြင့်မြတ်တဲ့ဇက်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ငါလိုအမျိုးဆက်မြင့်မြတ်နေတဲ့ပုဂ္ဂိုလ်တယောက်ကဒီလိုမကောင်းမှုကိုတော့ပြုဖို့ရမတော်ဘူးငါလိုစင်ကြယ်တန်ရှင်းနေတဲ့အမျိုးအနွယ်ရှိနေတဲ့အမျိုးကောင်းသားတယောက်အမျိုးကောင်းသမီးတယောက်ဒီလိုမကောင်းမှုပြုလို့ရမတော်ဘူးသူကစဉ်းစားတို့ရဲ့အမျိုးအနွယ်မှာဒီလိုမကောင်းမှုပြုတဲ့ပုဂ္ဂိုလ်မျိုးမရှိဘူးဒါကြောင့်ငါမကောင်းမှုပြုတဲ့အမျိုးအနွယ်မဟုတ်တဲ့ငါလိုပုဂ္ဂိုလ်တယောက်ကဒီလိုမကောင်းမှုပြုဖို့ရမတော်ဘူးဆိုပြီးတော့အဲ့ဒီလိုအမျိုးဇတ်တို့မိမိတို့ရဲ့ရွှေမျိုးဂုံတို့အမျိုးအနွယ်ရဲ့ဂုံကိုအာယုံယူပြီးတော့ဆက်ရောက်လာတဲ့မကောင်းမှုကနေပြီးတော့သူကရှောင်ကျင်လိုက်တယ်ကာယဒုစရိုက်လေးမှရှောင်ကျင်တယ်ဝစီဒုစရိုက်လေးမှရှောင်ကျင်တယ်မနောဒုစရိုက်လေးမှရှောင်ကျင်လိုက်အဲဒီလိုရှောင်ကျင်တဲ့ထုံးလေးနဲ့ပတ်သက်ပြီးတော့ဒီနေရာမှာစက္ကနဥပဒကလေးတယောက်ရဲ့ထုံးကိုထောက်ပြထားပါတယ်နော်စက္ကနဥပဒကဆိုတာကတော့ဒီဟိုကျွန်းကတရားကလေးတူဥပပဲဒီတရားလေးကသူ့ရဲ့မိခင်ကိစ္စနဲ့ပတ်သက်ပြီးတော့သူကဒီတံပတ္တဝိရတိကိုကြာကြာနာအထုတ်ခဲ့တယ်သူတော်ကောင်းပဲမိခင်ကဒီနေ့မှဖြန်းလာတယ်ဖြန်းလာတဲ့အခါကျတော့ရှင်းရှင်းလုပ်တဲ့ပုဂ္ဂိုလ်ကယုံသားအစိုးရခဲ့မယ်ဆိုရင်မိခင်ရဲ့ယောဂပြောင်းကင်းလိမ့်မယ်ဒီလိုပြောလိုက်တဲ့အချိန်ခါကျတော့အကိုလုပ်တဲ့ပုဂ္ဂိုလ်ကဒီစက္ကနကိုပြန်ကကြီးလေတော့သွားပြီးတော့ယုံရှာပြီးတော့ဆိုပြီးခိုင်းလိုက်ခိုင်းတဲ့အချိန်ခါမှာကာမကောင်းအကြောင်းမလှခြင်းတော့ယုံလေးတကောင်ကလည်းသူတို့ရဲ့လေတော့မှာသဘာဖုံးစာအချိန်ဆိုတော့သဘာဖုံးနုနုလေးတွေကိုလာပြီးစားဖို့ရန်ထွက်ပြီးအလားယုံကနေလူတန်ကြလိုက်တဲ့အချိန်ကကျတော့ယုံကလည်းကြောက်ကြောက်လန့်လန့်နဲ့ပြေးလိုက်တော့ຫນွယ်လေးတစ်ပင်နဲ့ညှိပြီးတော့လဲနေရောမပြေးနိုင်ဘူးအဲဒီမှာအချောင်ဖမ်းမိတာပဲဖမ်းမိလိုက်တဲ့အချိန်ခါမှာဒီစက္ကနဥပဒကကဘယ်လိုဆင်ញင်တယ်လဲနမေတ္တပတိရူပံယောဟံမာတုဇိဝိဒကရဏပရဏံပရဏံဇိဝိဒါဝရောပေယယောဟံအကျင့်ကတိမာတုဇိဝိဒါကရဏမိခင်ဤအသက်ရှင်ရည်ဒီဟုသောအကြောင်းကြောင့်ပရံသူတော်ဘာကိုဇိဝိဒါဇိဝိတေနေမှဩရောပေယချလျာဤဧတံဤဇိဝိတေနေမှခြားခြင်းတပ်ဖြတ်ခြင်းဆိုတဲ့ဤလောကယတိနမေငါအာနာပတိရူပမသိတယ်မလျောက်ပတ်ပေစဉ်းစားပြီအမေအသက်ရှင်ရင်ဒီဟုသောအကြောင်းကြောင့်သူတို့ဘက်ကငါတတ်ရမယ်ဆိုရင်တော့ဒီအလုပ်ကတော့မတော်ဘူးကွယ်သူကစဉ်းစားပြီးတဲ့အချိန်ကကျတော့မလုပ်မလဲမတတ်ဘူးလို့သူကဆုံးဖြတ်ချက်ချလိုက်တယ်ဆုံးဖြတ်ချက်ချပြီးတော့မလုပ်တယ်ကိစ္စအရင်ချင်းတတ်သိဟိတတ်တယ်ဒီနောတကပရိဘုံကကိစ္စသွားခြင်းတော့အရင်ချင်းတော့အတွင်း၌တတ်သိဟိဆွေမျိုးယုံအပေါင်းတို့နှင့်တတ်တယ်ဒီလိုကဒီနောတကမြဲမျက်ရည်ကိုပရိဘုံစချမ်းသာစွာသုံးဆောင်၍နေပြီးတော့ကဲယုံလေးမင်းသွားပြီးတော့တော်ရဲမှာမင်းရွှေမျိုးသားချင်းနေနဲ့ရွှေမျိုးသားချင်းဖြစ်တဲ့ယုံနေနဲ့အတူတူကမျက်ရည်လေးစသုံးမိတာနေထိုင်ပြီးတော့ဆိုပြီးတော့လွတ်လိုက်တယ်လွတ်ပြီးတဲ့အချိန်ကကျတော့အိမ်ပြန်ရောက်တော့အကိုကမင်းမြတ်တယ်ဖြစ်ရအကြောင်းအစုံကိုလည်းသူကတင်ပြလိုက်တော့အကိုကကျင်းလေမောင်းလိုက်တာကျင်းလေမောင်းလိုက်တော့ဒီအမျိုးသားလေးကမလုပ်တယ်အမေထံသွားတယ်သွားပြီးတော့သူကသစ္စာဆိုတယ်ဘယ်လိုဆိုလဲ
Yato Hansato Nabizana Miti Tisabana Zivida Robida Hangani Yato Ajin Jinga Galama Zato Bridani Abhi Mufayi Lagayabi Droto Mufari Ni Jinga Galama Bataya Savi This is a Busy Loda Sisrana Tinsha Shilaya Bananda Davago Zivida Zividima Oro Bida Chagabu Digo Nabizana Mimadishiva Idina Disavuzena Duti De Hodu Dabra Idina Disavuzena Ido Mangando Disazagago Biosoya Jendi Hudo Ye Jojo De Miki A Duti Roga Login Chanda Imya Jendi Hodu Mocha Madu Fiba Zedri Do you listen to no? But in the Azi, Muifa Lade Ligani Savino Busy Luno Sisrina Petrovaya and then go to come Madake Bubabu Imanganda Disazagajo Migi Roga Di Biogimba Zi Subida Disabu. This are village in Gajara Babile Dawa Diwunda Mada Aroga Hodi Dawa Diva together this are so cannot have been Ada Ho Sagana Ubadaga Imada Migi the Aroga and Aroga Magisi Dwali Hodi Fikalibi. This is so late in it. Dosagana Ubadagaya making the Anayoga Magician Dogere. Arilu Shonjin Bumuga, Lambada with a deal of cover, no? Sayo Lade, Lonju Wego, Melon Juven, Mimi and Sigo, Nene, so think what be Tanhande, so Ave. See is saying that the below Jiman is a lady Jiva, no? Mimi Loga, Mimi Loya, Sita, Mimi Loya, Sita, so Ago, Yunji, Laser, Yanure, Sita Chibo, look at it. Mimi Haga Gaya Beroma Melonjubu was he Ludre Beroma Melonjubu, Melonjubu, the Amiran something. Mano Ludre Beroma Melonjubu, Melonjubu, and Amiran something. Mimi something that is Dila, Mimi at the zone kitten. Mimi Dilaga, Balo, Singer, Zorago, Ascendant Mimi, Gohago Nale. Messenger Busrale, Namlebula, Nalevare, Kuko, Nalevare. Namle Busraga, Dagogo, Lady Radumagole, Lady Rava. Mimi go Mimi Sinja on together let the Jenny Drogonga Mimi go a John Mimi at the Zome. I don't know the Kingamandi, Sinja yes, Swango, Gulu, and don't jam any Yamadagera, let you don't chat. That Sinja yes, and Jima Hoover. These are in Lady go, Yo Jin and Lane of Bujana, Barjong, Mele, do you a day work at Pizzi, Buddha, this are Barami above Male, a Chitini Bar. These are Barami go, Riboma, then look up, use a bit on him, Hoku. A day none of the Bisu Beton get it at that. This is a Barmi only at this at the group. No? Not a good number Hingara. Tomadina de Cabrana, Banda de Cabrata, Tomadani. The Cabrata, Tomadani is a drug that is at the Nazi Dam, embraces it to our Awile Commander, Opizamana with a Tomada with a didi, with it never. Tomadina de Cabrana, Bana, Saudi Abida, de Cabochi, and Nijagon, the Drogon to eat Lana. The Cabrana Mada is at the Cabogo. Saudi Jin had Nago. So there is a the Cabogo Saudi Vidi, Nogala, attached Dogala, Lago. I don't know me easy, Dambi, at the Godo level, braces and the was to would hold Lunju where would to go. Are we the Gamana Melonju Jago, the Drogon to Awiniga Mana Melonju Jagon, the Drogon to Itlanda, Obizamana, Chiboilado. We ready go the Madana, we ready the Madana, we ready who we daba did and did I have a think about Saudi Tarek, Drogoni, Sija, no? Niddy Panama. Dila can you Saudi, Boza and Dango, no? They got both the go to Saudi Tabi, Saudi Tabi, the Drogoni got Saudi Tade, they come book, they go you this one, Pigeon. Pigeon and Yamabalodi Pigeon and Lumira, they got both Saudi and think of Malay Pigeon, Saudi Mira, no bank galam Malay Pigeon. Saudi Mira, no bank galam Pigeon Bonga. I don't know the Vidami braces it. Mimi and then go the level, solo Mira go Pigeon, Pramata Barami, no? And then go solo Mira go, did the lab go choosing on something else. Would to Awidi Gama. Long you were to say on Lavi, do the devil a John Bolami, but Madapu Mimi and the Goda, and they come. Do busy Madia, you were a John Bolami, but Madia Mayu and the and they come.
လူသားမယားဖြစ်စီဖို့ရအကြောင်းပေါ်လာပြီးဘယ်တော့မှမဖြစ်စီဘူးအသက်သာအသိခံမယ်မှုသားပြောဖို့ရအကြောင်းပေါ်လာပြီးဘယ်တော့မှမှုသားမပြောဘူးအသက်သာအသိခံမယ်ဒီစိတ်ဓာတ်နော်ဒီစိတ်ဓာတ်ကစွန့်အင်ကသိအလွန်ကြီးပါတယ်နော်အဲ့ဒီလိုသိက္ခာပုဂ္ဂိုလ်လည်းစောင့်တည်ပြီးတော့ဒီလိုမလွန်ကျူးတဲ့ပုဂ္ဂိုလ်ရဲ့ရှောင်ကျဉ်မှုကိုတော့သမ္မာဒါနဝိရတိလို့ခေါ်တယ်ပြီးတော့သဗ္ဗတဝိရတိကသိက္ခာပုစောင့်တည်မှုမရှိဘူးဒီသမ္မာဒါနဝိရတိကြတော့သိက္ခာပုစောင့်တည်မှုရှိတယ်ရှောင်ကျဉ်ပုံချင်းကတော့အတူတူပဲနော်သိက္ခာပုစောင့်တည်ပြီးရှောင်ကျဉ်တာနဲ့သိက္ခာပုမစောင့်တည်ပဲနဲ့ရှောင်ကျဉ်တာဒါပဲကွာတယ်အဲ့ဒီသမ္မာဒါနဝိရတိနဲ့ပတ်သက်ပြီးတော့ဘာထုံးထောက်ပြထားတယ်လဲဆိုတော့ဥဒ္ဒရဝတ္တမာနတောင်ဆိုတဲ့တောင်တောင်ရှိတယ်အဲ့ဒီတောင်ချီမှာနေတဲ့ဥပဒကတူရှိပါတယ်အဲ့ဒီဥပဒကတူကအံပရိယဝိဟာရလို့ခေါ်တဲ့အံပရိယကျောင်းတိုင်းမှာသတင်းလုံးတော်မူတဲ့ဘင်္ဂလဗုဒ္ဓရခိတမထေရမြတ်ကြီးရဲ့ဓမ္မသိက္ခာပုဒ်တွေကိုရိုသေစာဆောက်တည်ထားတယ်မလွန်ကျူးအောင်လည်းထိမ့်သိမ်းစောင့်ရှောက်နေတဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်တစ်ချိန်လက်တော့မှသွားပြီးတော့လက်ထွန်းတယ်လက်တော်ရကနေပြီးတော့ခိတအပန်းဖြစ်တဲ့ကနွားတွေကိုတော်ရင်လွှတ်လိုက်တော့အလုံးလုံးချင်းကြတော့နွားတွေကိုပြန်ပြီးတော့ခေါ်ဖို့ရအတွက်တောင်ထိပ်တက်သွားတာစပယ်ကြီးမွေတကောင်နဲ့သွားတိုးတယ်စပယ်ကြီးမွေတကောင်နဲ့သွားတိုးလိုက်တဲ့အချိန်ကမှမွေးကသူ့ကိုဖမ်းပြီးရစ်ပတ်ပြီဒါပေမဲ့သူ့လက်ထက်မှာအလွန်ထက်မြက်နေတဲ့ဓာတ်တစ်ခုကလည်းပါလာတယ်ပါလာတဲ့အချိန်ကကြတော့သူကဘာလုပ်တယ်လဲဒီဓာတ်နဲ့ဒီစပယ်ကြီးမွေကိုခုတ်မယ်ဆိုပြီးတော့ခုတ်တတ်မယ်ဆိုပြီးတော့သူကစိတ်ထဲမှာဖြစ်ပြန်တယ်ဖြစ်လိုက်တော့နောက်တစ်ခါသူကဘာစဉ်းစားလဲဩငါအလွန်လေးစားတတ်တဲ့ဆရာသမားတဝုထမှာငါစောင့်ကြည့်တတ်တဲ့ဒီသီလကိုငါချိုးဖျက်လိုက်မယ်ဆိုရင်တော့မတော်ဘူးစဉ်းစားပြီစဉ်းစားပြီးတဲ့အခါကျတော့မွေကိုမတက်ဖို့ရရင်တခါဆုံးဖြတ်ချက်ချလိုက်ပြန်တယ်ဆုံးဖြတ်ချက်ချပြီးတဲ့အခါကျတော့မှတခါစိတ်သက်တက်ဖို့ပြန်ဖြစ်ပြန်တယ်အဲဒီလိုခြေတော်ချတော့နှစ်ကြိမ်လောက်ဖြစ်ပြီးတဲ့အခါနောက်ဆုံးတော့ငါအသက်ကိုသာဆွတ်လို့လှူဒန်းတော့မယ်သူတို့ဘာအသက်ကိုတော့ငါဘယ်တော့မှမတတ်တော့ဘူးဆိုပြီးတော့ဘက်ကုတ်ကိုလှုပ်ပြလိုက်တယ်အဲဒီလိုလှုပ်ပြလိုက်တဲ့နဲ့ဒီပိုင်းနဲ့ဒီပကြီးမွေကလည်းသူ့ရဲ့သီလပါရမီတကုမေတ္တာပါရမီတကုတည်ကြောင့်ဒီပကြီးမွေကသူ့ကိုလည်းလှုပ်လိုက်ပါတယ်ဖြီးပြီးတော့အလိုလိုထွက်သွားတယ်နော်အဲဒီမှာကျတော့ဒီတရားကကြီးကဘာလို့တလဲသိက္ခာပုဂ္ဂိုလ်စောင့်တည်ပြီးစောင့်တည်တတ်တဲ့သိက္ခာပုဂ္ဂိုလ်အသေးခံပြီးတော့စွန့်လွတ်ပြီးတော့မကြိုးမပေါအောင်ထိမ့်သိမ့်စောင့်ရှောက်တယ်အဲ့ဒီလိုရှောင်ကျဉ်မှုမျိုးကိုတော့သမဒါနဝိရတိလို့ခေါ်တယ်အရိယာမေကသံယုတ်တာသမုစေတဝိရတိနာမအရိယာမေညာနဲ့ရှင်တွဲပြီးဖြစ်ပေါ်လာတဲ့ရှောင်ကျဉ်မှုကိုတော့သမုစေတဝိရတိလို့ခေါ်တယ်အရိယာတော်ကောင်းတွေကသီလကိုချိုးဖောက်ခြင်းနေတဲ့ကိလေသာအငြိချင်းမှန်သမျှကိုအရိယာမေတရားဖြင့်အကျွမ်းမဲ့ပယ်ရှားလိုက်တယ်အကျွမ်းမဲ့ပယ်ရှားလိုက်တဲ့အတွက်ဘာဖြစ်လဲယတ္တပုတိတောဘဗုဒ္ဓအရိယတဝကတသင်္သာဗျာနိဝေရာနိဥပတန္တနိဟောတိယတ္တအကျင့်သမုစေတဝိရတိဤဗုဒ္ဓတော်ဖြစ်သောအချင်းခါမှဘဗုဒ္ဓအစပြု၍အရိယတဝကတအရိယတရောကောင်းဤတန္တ၌သင်္သာဗျာနိ၅ပါးကုန်သောဘေးတို့သည်ပင်စဝေရာနိ၅ပါးကုန်သောယံတို့သည်ဥပတန္တနိငြိရေသွားကြလေကုန်သည်ဟွန်တိဖြစ်ကြလေကုန်၏ငါဘေးရန်၅မျိုးငြိမ့်သွားတယ်တဲ့နော်အရိယာတော်ကောင်းတို့ဟာ၅ပါးသီလကိုသောတပန်အရိယာပေါ့အောက်ထစ်ဆုံးနော်၅ပါးသီလကိုချိုးဖောက်လို့တဲ့စိတ်နဲ့စိတ်ထားမျှတော့လည်းမဖြစ်ဘူးတဲ့ဒီစကားလေးကနည်းနည်းလေးယောဂီတွေတတိရှိရမယ်နော်ကိုယ်တော့ပြန်ပြီးတော့မလိမ်ရနဲ့နော်မိမိကိုယ်မိမိကအရိယာတော်ကောင်းလို့ထင်ခဲ့ရင်ပေါ့တာလိဒုက္ခအငြိမ့်တဲ့အယတ္တတိကိုမျက်မှောက်ပြုနေရပြီလို့ဒီလိုမိမိကိုယ်မိမိယူဆတယ်ငါဒီယဟန်ဖြစ်ရင်လည်းငါဒီသိက္ခာပုဒ်တွေကိုလွန်ကျူးနေသေးတယ်လားကိုယ့်ဟာကိုယ်ပြန်ပြီးတော့ဆုံးဖြတ်ချက်ချနော်လူဖြစ်ခဲ့ရင်လည်းငါဒီ၅ပါးသီလမြဲလားကိုယ့်ဟာကိုယ်ပြန်ပြီးဆန်းစစ်ကြည့်နော်လိန်ညင်တဲ့စိတ်ထားလေးတွေရှိနေသေးတယ်လိန်လည်းပြောနေသေးတယ်မူသားတွေလည်းရေလိုသုံးနေသေးတယ်ဆိုရင်တော့ငါဟာအရိယာဘုရားဆိုလို့တဲ့အရိယာတော့မဟုတ်သေးဘူးလို့ကိုယ့်ကိုယ်ဆုံးဖြတ်လို့ရတယ်သူ့တဲ့တတ်ခြင်းတဲ့စိတ်ထားတွေသူ့ကိုချေမှုန်းပြည့်ခြင်းတဲ့စိတ်ထားတွေသူ့ပစ္စည်းမတရားလိုခြင်းတဲ့စိတ်ထားတွေသူသားများဖြစ်စေခြင်းတဲ့စိတ်ထားတွေမူသားပြောခြင်းတဲ့စိတ်ထားတွေဂုံးတိုက်ခြင်းတဲ့စိတ်ထားတွေကျန်တဲ့စကားပြောခြင်းတဲ့စိတ်ထားတွေစသဖြင့်ဒီစိတ်ထားတွေရှိနေကြရင်ငါဟာဘုရားဆွလို့တဲ့အရိယာတော်ကောင်းအရှင်တို့ကြီးမရောက်သေးဘူးဆိုတာကိုယ့်အကိုပြန်ပြီးတော့အဖြစ်ပေးလို့ရပါတယ်နော်ဒါကြောင့်ဘုရားဆွလို့တဲ့အရိယာတော်ကောင်းတို့ရဲ့တဏ္ဍမှကတော့ဒီ၅ပါးသီလဆိုတဲ့ဘေးကြီး၅မျိုးငြိမ်းပြီးဖြစ်သွားတယ်ဉာဏ်၅ပါးလည်း
ငြိမ်းပြီးဖြစ်သွားတယ်နော်အဲဒီတော့အရိယသူဒီလိုမကောင်းမှုအရေမှစိတ်နဲ့ရှောင်ကျင်ခြင်းနှုတ်နဲ့ကိုနှုတ်ဖြင့်ရှောင်ကျင်ခြင်းအဲ့ဒီရှောင်ကျင်ခြင်းကိုစိတ်နဲ့ရှောင်ကျင်တာကိုတော့အာရတိမင်္ဂလာကိုနှုတ်ဖြင့်ရှောင်ကျင်တာကိုတော့ဝိရတိမင်္ဂလာဆိုပြီးတော့ဒီလိုသုံးထားတယ်ပြီးတော့ဒီထက်မှာမုဒ္ဒဝါဒဆိုတဲ့ဝစီဒုစရိုက်တစ်ခုကိုဟောလိုက်ရင်၅ပါးသီလထဲမှာပေါ့နော်ပိတုနာဝါစာဖရုဒဝါစာတမ္ပပလာပခေါ်တဲ့ဂုံးတိုက်တဲ့ဝစီဒုစရိုက်ဉာဏ်နဲ့စကားကိုပြောဆိုခြင်းဆိုတဲ့ဝစီဒုစရိုက်ပိဖြစ်တဲ့စကားပြောဆိုခြင်းဆိုတဲ့ဝစီဒုစရိုက်ဒီသုံးခုလည်းအကျုံးဝင်သွားပါတယ်။ဘာဖြစ်လို့လဲ။သုတ်တန်တစ်ခုမှမြတ်စွာဘုရားဟောထားတာရှိပါတယ်။အကျင့်ပုဂ္ဂိုလ်ရဲ့တန်တမာမှုသားစကားခံများများပြောနေတယ်။ထိုမှုသားစကားခံများများပြောတဲ့ပုဂ္ဂိုလ်မလွန်ကျူးရဲတဲ့အကုသိုလ်အမှုဆိုတာမရှိဘူးဆိုပြီးတော့ဒီလိုဟောထားတယ်။အဲ့ဒါလက်တွေ့ဟုတ်ဖို့စဉ်းစားကြည့်ပါနော်။မှုသားဒီခံများများပြောနေတဲ့ပုဂ္ဂိုလ်ဒီဘယ်မကောင်းမှုမဆိုသူပြုလုပ်ရဲတယ်။ပြုလဲပြုတယ်ပြုလို့ရဲတဲ့စိတ်ထားလည်းရှိတယ်ပြုလဲပြုကျင်နေတယ်တော့ဘုရားရှင်ကတော့ဒီနေရာမှာစိတ်နဲ့ရှောင်ကျင်ပုံနဲ့ပတ်သက်ပြီးတော့အတွေ့အကြုံကောင်းတဲ့သုတ်တန်တစ်ခုဟောထားပါတယ်နော်အဲ့ဒီသုတ်တန်ကတော့တန်လေခသုတ်တန်ဖြစ်ပါတယ်အဲ့ဒီတန်လေခသုတ်တန်မှာမြတ်စွာဘုရားကစုံဓကိုဘာဟောလဲစေတုဘာဓမ္မတံဖိကောအဟံစုံဓကုတလေတုတမေတုဘဟုပကရံဝဒာမိစုံဓဖြစ်သောစုံဓဟံငါဘုရားသည်ကုတလေတုတမေတုကုသိုလ်တရားတို့၌စိတ်တုပါဒမတ္တံပိစိတ်ဖြင့်ယုံမျှတော်လည်းပဲဘဟုပကာရအလွန်ကျေးဇူးများလာဤဟု၍အဟံငါဗျာတိဝရမိဟောတော်မူ၏ကောပနာဝတောကာယေနဝါစာယအနုဝိတိယနာတုကာယေနကိုဖြင့်၎င်းဝါစာယနှုတ်ဖြင့်၎င်းအနုဝိတိယနာတုကိုဖြင့်ပြုလုပ်ခြင်းနှုတ်ဖြင့်စီမံခန့်ခွဲခြင်းစသည်တို့၌ကောပနာဝတောအပေမှန်လျဆိုဝရရှိနိုင်ပါတော့အာနိစိတ္တဆုံးတာကုသိုလ်တရားတို့မှာစိတ်ကလေးဖြစ်ခဲ့မယ်ဆိုရင်စိတ်ဖြစ်ုံမျှတော့လည်းပဲအလွန်ကျေးဇူးမျှလာတယ်လို့ငါဖျက်ဟောပါတယ်နော်အကယ်၍ကာယကံဖြင့်ကုသိုလ်တရားတွေကိုကိုယ်ဒီလက်ရောက်ပြုမှုခဲ့မယ်ဝစီကံဖြင့်ကုသိုလ်တရားတွေကိုဖြစ်ကျင့်စိပူခဲ့မယ်စီမံခန့်ခွဲခဲ့မယ်ဆိုရင်တော့ဘယ်ပြောဝယ်ရရှိနိုင်ပါမလဲဆိုပြီးတော့ဒီလိုဟောထားတယ်နော်အဲ့ဒီမှာအထက်ကရာကဖွင့်ထားတဲ့အဖွင့်လေးကိုဘုန်းကြီးပြောချင်တာပါဒါစိတ်တရဲ့စွမ်းအားဒီဘယ်လောက်ကြီးမားတယ်ဆိုတာကိုသဘောပေါက်သိခြင်းလို့နော်ဘုရားရှင်ကဒီစကားလေးဟောတာဒီစကားရဲ့ဆိုလိုရင်းအနဲ့သဘောကဘာလဲတဲ့နော်အဟံဆုံးတာကုသလေတုတမေတုစိတ်တုပါတံဖြင့်ဘုပကရံဝဒာမိဆုံးတာจิตဆုံးတာအဟံကာတိကုသလေတုတမေတုကုသိုလ်တရားတို့၌စိတ်တုပါတံပြီးစိတ်ဤဖြစ်ခြင်းမြတ်ကိုတော်လည်းပဲဘဟုပါကာရအလွန်ကျေးဇူးများလာ၏ဟု၍ဝဒာမိဟောကြတော်မူပါပေ၏ကုသိုလ်တရားတွေမှာစိတ်ထက်ကဖြစ်ုံလေးမျှတော်လည်းပဲအလွန်ကျေးဇူးများလာတယ်လို့ငါဖျက်ဟောတယ်အယူဆတော့မမှန်းနဲ့နော်တချို့ကတစ်ဖက်ဆုံးရောက်သွားတယ်ဒါနကိုယ်တိုင်ပြုနေဖို့မလိုပါဘူးစိတ်ထက်ကလှူနေရင်လည်းကုသိုလ်ဖြစ်ပါတယ်ဆိုပြီးဒီလိုတော့မယူဆနဲ့နော်အဲ့ဒီပုံစံမျိုးကိုတော့မဆိုလိုသေးဘူးနော်ဒီနေရာမှာဘုရားဆိုလိုတာကဘာလဲယာပဏိတာကာယေနသဝါစာယသအနုဝိဒယနာယာပဏိတာကာယေနသကိုဖြင့်၎င်းဝါစာယသဝနှုတ်ဖြင့်၎င်းယာပဏိတာအနုဝိဒယနာအစဉ်လိုက်နာပြုအကျဉ်လိုက်နာပြုခြင်းချင်းစီမံခန့်ခွဲခြင်းသည်အတ္တိရှိ၏ကိုဖြင့်ကောင်းမှုကုသိုလ်ပြုဖို့ရန်အတွက်ကာယကံဖြင့်လိုက်နာပြီးပြုခြင်းနဲ့ဝစီကံဖြင့်လည်းလိုက်နာပြုခြင်းသည်စီမံခန့်ခွဲမှုတွေလုပ်တယ်နော်ဘာတွေလဲလို့မြင်တော့ယတပဒမံစိတ်တဥပ္ပန္နတထေဝတေတဓမ္မနာကာယေနကရဏဝါစာယသကရောဓာတိအာနာပနဝဥက္ကဟပရိပု္ပ္ပာတိနိဝတ္ထဝါဒောယေဝကောဧကန္တဘုပကာရယေဝဟိတာအနုဝိဒယနာတိတတေတိပုဂ္ဂိုလ်တယောက်နော်ကောင်းမှုကုသိုလ်တစ်ခုကိုပြုကျင့်ပြီဆိုလို့ရှိရင်တော့ပြုကျင့်တဲ့ပုဂ္ဂိုလ်မှာပြုကျင့်တဲ့စိတ်ထားလေးပထမမဖြစ်ဘူးလားဖြစ်ဖို့လားနော်ပြုကျင့်တဲ့စိတ်ဓာတ်ဖြစ်ပြီဆိုလို့ရှိရင်အဲ့ဒီပြုကျင့်တဲ့စိတ်ဓာတ်နဲ့လျော်ညီနေတဲ့ကာယကံမှုတွေလည်းသူဆက်လက်ပြီးတော့မပြုဘူးလားပြုတယ်ပြုကျင့်တဲ့ဒီစိတ်ဓာတ်နဲ့လျော်ညီနေတဲ့ဝစီကံတွေကိုလည်းသူကပြုတယ်ကဲကွာမင်းတို့ကောင်းမှုကုသိုလ်ပြုကြစမ်းဆုံးနေထူကြစမ်းဆုံးနေလောင်းထူကြစမ်းစသည်ဖြင့်စိတ်ခိုင်းမှုတွေလည်းမလုပ်ဘူးလားလုပ်တယ်ကဲကိုင်းနေစမ်းကြဟာယဟန်နေစမ်းကြစသည်ဖြင့်နော်တိုက်တွန်းမှုစိတ်ခိုင်းမှုတွေမလုပ်ဘူးလားလုပ်တယ်နောက်တစ်ခုမိမိကိုယ်တိုင်လည်းဒီစိတ်ထဲမှာငါ
ဓမ္မစကြာလေးရအောင်ကြည့်ရင်တော့သိကောင်းမှာပဲစိတ်သက်ဖြစ်ပြီရအောင်ကိုကြည့်တယ်အနတ္တလက္ခဏာသုပ္ပလိငါရအောင်ကြည့်ရင်တော့သိကောင်းမှာပဲရအောင်ကြည့်လိုက်မဟာတိပရဏတော့ငါရအောင်ကြည့်ရင်တော့သိကောင်းမှာပဲရအောင်ကြည့်လိုက်ကုသိုလ်တရားတွေတိုးပါမလားဘူးလားစိတ်ဖြစ်သည့်အားလျော်စွာကုသိုလ်တရားတွေမဖြစ်လာဘူးလားဖြစ်လာတယ်ဒါကြောင့်တကယ်လက်တွေ့ကာယကံဖြင့်ဆောင်ရွက်မယ်တကယ်လက်တွေ့ဝစီကံဖြင့်ဆောင်ရွက်မယ်ဆိုရင်တော့ပြောဝရလို့သိလားမလိုဘူးဒါကြောင့်ကာယကံဖြင့်ကုသိုလ်တရားတွေကိုပြုကျင့်မှုဝစီကံဖြင့်စီမံခန့်ခွဲပြီးလိုက်နာပြုကျင့်မှုဟာတကယ်စစ်စစ်အဖြစ်မနောကံဖြင့်ကြံစည်စိတ်ကူးမှုအပေါ်မှာအခြေခံမတည်ဘူးလားအခြေခံတည်နေတယ်ဒါကြောင့်ကာယကံမြောက်ကုသိုလ်ကံတွေဖြစ်ဖို့ဝစီကံမြောက်ကုသိုလ်ကံတွေဖြစ်ဖို့ရအတွက်မနောကံကအခြေခံဖြစ်တဲ့အတွက်ကုသိုလ်တရားတွေမှာပြုလုပ်ခြင်းနေတဲ့စိတ်ထားလေးဖြစ်ပေါ်လာခြင်းဒီပင်လျင်ထိုတတ်တော်ရဲ့တန်တမှာအလွန်ကျေးဇူးများလာတယ်လို့မြတ်စွာဘုရားကဟောနေတယ်နော်။ဘာဖြစ်လို့ဒီလောက်တော့အလွန်ကျေးဇူးများတယ်လို့ဘုရားရှင်ကဒီနေရာမှာစိတ်ကလေးဖြစ်ုံတဲ့ကုသိုလ်တရားတွေမှာအလွန်ကျေးဇူးများတယ်လို့ဘာကြောင့်ဟောနေရတယ်လဲ။ဧကန္တဟိတဒုက္ခဝဟတအနုဝိရိယနာနဟေတုဒ္ဒါသာဧကန္တဟိတဒုက္ခဝဟတာစင်စစ်ဧကံအဖြစ်လူနဲ့နိဗ္ဗာန်သုံးတန်သောအကျိုးစီးပွားနှင့်ချမ်းသာဒုက္ခအမျိုးမျိုးကိုရွတ်ဆောင်ပေးတတ်တဲ့အတွက်ကြောင့်၎င်းအနုဝိရိယနာနဟေတုဒ္ဒါအနုဝိရိယနာနဟေတုဒ္ဒါသလိုက်နာပြုကျင့်ခြင်းနှုတ်ဖြင့်စီမံခန့်ခွဲခြင်းစတဲ့အကြောင်းတရားတွေဖြစ်ဖို့ရန်အတွက်အကြောင်းတရားတွေဖြစ်ဒီအကြောင်းတရားတွေဖြစ်ပေါ်လာဖို့ရအကြောင်းရင်းစစ်စစ်ဖြစ်နေတယ်။ဒါကြောင့်ဒီစိတ်တုပ်ပစိတ်ရဲ့ဖြစ်ပေါ်ခြင်းမျှအလွန်ကျေးဇူးကြီးမှလာတယ်လို့ဟောတယ်။ခုလို့ဆိုတော့နားလည်ခြင်းနဲ့နားလည်မယ်အထက်ကရာဆရာတော်ကနည်းနည်းလေးပို့ပြီးနားလည်အောင်ထပ်ပြီးတော့ရှင်းထားတယ်။ဒါနန္တတမိတိစိတ်တုပ်ပတော့တရားမိဧကန္တဟိတဒုက္ခဝဟောအနုဝိဒိယနာနံပိဟေတုဒါနအတုဒါနကိုတတ္တမိတိပိလွာဟု၍စိတ်တုပ်ပတော့စိတ်ရဲ့ဖြစ်ပေါ်လာခြင်းသည်တရားမိအလှရှင်ကိုယ်တိုင်သည်လည်းပဲဧကန္တဟိတဒုက္ခဝဟောတရားမိမိမိစိတ်စေရနာကိုယ်တိုင်ကလည်းပဲဧကန္တဟိတဒုက္ခဝဟောစင်စစ်ချမ်းသာဒုက္ခကိုအကျိုးစီးပွားရှိတဲ့ချမ်းသာဒုက္ခကိုရွတ်ဆောင်၍ပိတ္တတိဟောတိဖြစ်၏အနုဝိဒိယနာနံပိကာယကံဖြင့်လိုက်နာပြုခြင်းကာယကံဖြင့်လိုက်နာဆောင်ရွက်ခြင်းဝစီကံဖြင့်စီမံခန့်ခွဲခြင်းတို့ဤလိဟေတုအကြောင်းတရားသည်ဟောတိဖြစ်ပါ၏အလှဒါနလေးတစ်ခုပြုခြင်းပြီအဲ့ဒီပြုခြင်းနေတဲ့စိတ်ထားလေးပြန်ကြည့်စမ်းပါနော်ဒီစိတ်ထားလေးကိုယ်တိုင်ကချမ်းသာဒုက္ခအမျိုးမျိုးကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိနေတယ်ဒါကတစ်ခုနောက်တစ်ခုကတော့ဒီလိုအလှဒါနကိုပြုတော်မယ်ဆိုတဲ့စိတ်နေစိတ်ထားရှိနေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာဒီအလှဒါနကိုအောင်မြင်အောင်ဘာလုပ်တယ်လဲကာယကံဖြင့်လိုက်နာပြုခြင်းချင်းဝစီကံဖြင့်လိုက်နာဆောင်ရွက်ခြင်းဆိုတဲ့ဒီအကြောင်းတရားတွေလည်းထင်ရှားဖြစ်ပေါ်လာတယ်ဖြစ်ပေါ်ပုံကိုနည်းနည်းလေးသူကထပ်ပြီးရှင်းထားတယ်ဧဝံဟိဥပ္ပန္နစိတ္တတယေဝဒုတိယအဓိပတိမဟာဝိထိပိတဟိတဝမဟာမန္တပံကတ္တဝဘေကုတတတဝဘေကုသဟတဝဒါနံဒိဋ္ဌိဧဝံဟိဤသို့လျင်ဥပ္ပန္နစိတ္တတယေဝဖြစ်ပေါ်လာသောစိတ်ရှိသည့်အတွက်ကြောင့်သာလျင်ဒုတိယအဓိပတိနောက်တနေ့နာနေ၌နောက်တနေ့၌မဟာဝိထိလမ်းမကြီးကိုပိဋိတဝပိဋ္ဌလိုက်၍မဟာဗန္ဒပမန္တကြီးကိုကတ္တဝဆောက်လို့၍ဘေကုတတတဝယဟအယဟသော၎င်းဘေကုတတသဟဘေကုသဟတဝယဟအထောင်အားသော၎င်းဒါနလူဒါနကိုဒိဋ္ဌိပိလူ၏ယဟန်တရားလောက်လူခြင်းနေဆိုတဲ့စိတ်ထားဖြစ်ပေါ်လာပြီယဟန်တထံလောက်ကိုလူခြင်းနေဆိုတဲ့စိတ်ထားလူဒါနပြုတော်မယ်ဆိုတဲ့စိတ်ထားဖြစ်ပေါ်လာပြီဒီစိတ်ထားဖြစ်ပေါ်လာတဲ့အတွက်ကြောင့်နောက်တနေ့မှာလမ်းမကြီးကိုပိတ်ဆို့ပြီးတော့မန္တကြီးတစ်ခုဆောက်ပြီးတဲ့အချိန်ခါယဟန်နေယဟန်အပ္ပတရားအားတော်လဲအလှဒါနပိတ်လူတယ်ယဟန်တထောင်ကိုတော်လဲအလှဒါနတွေပိတ်လူတယ်အကြိမ်အဲ့ဒီစိတ်မျိုးသာမရှိခဲ့ရင်ဒီလိုအလှဒါနဘွဲတစ်ခုကျင့်ပတ်လို့ရပါမလားမရနိုင်ဘူးနောက်တစ်ခုဘေကုသံဃာနိမန္တေတပုဇေတပရိဝတ္တတိပရိဇတိအာနာပိတိဘေကုသံဃာယဟန်သံဃာတော်မြတ်ကိုနိမန္တေတပိဖိတ်တော်မူကြပါကုန်ပူဇေတပူဇော်တော်မူကြပါကုန်ပရိဝိတ္တပြုစုလုပ်ကြတော်မူကြပါကုန်ဣတိဤသောလျင်ပရိဇနိမိမိရဲ့အချွေရန်ပရိသအပေါင်းကိုအာနာပိတိစေခိုင်းလေ၏ပရိဇနိမိမိရဲ့အချွေရန်ပရိသအပေါင်းတို့ကိုအာနာပိတိစေခိုင်းလိုက်လေ၏တကယ်လည်းအလှဒါနဝဲတက်ကိုကျင့်ပပြီဆိုရင်ကဲယဟန်သံဃာတွေကိုမင်းတို့ကသွားပင်းကြကွယ်မင်းတို့ယဟန်သံဃာတွေကိုပူဇော်ကြပြုစုကြလုပ်ကြွေးကြစသဖြင့်နှုတ်ဖြင့်စေခိုင်းမှုမိမိရဲ့အလုပ်အတွေ့တွေကိုနှုတ်ဖြင့်စေခိုင်းမှုဆိုတဲ့သဘောတရားကိုပေါ်မလာဘူးလား
ပေါ်လာပြီဒီဝစီကံပေါ်လာရခြင်းဟာလေအခြေခံအကြောင်းရင်းပြန်ဆက်စေကြည့်လိုက်တော့ငါအလှူဒါနတစ်ခုပြုတော်မယ်ဆိုတဲ့စိတ်ဓာတ်ကိုအခြေခံပြီးမှဖြစ်ပေါ်လာရတယ်လေစိတ်ရဲ့စွမ်းအားပဲဧဝံတံဃာတစီဝရံတိနာတနာပိတိသတ္တမိတိစေတုပ္ပတတရားပိဧကန္တဟိတဒုက္ခဝဟောအနုဝိတေဝိတိယနာနံဘိဟေတုယုံဤတုတံဃာတတံဃာတော်အစီဝရံတန်ငန်းကိုတိနာတနာကြောင့်ကိုပိတိသစေကိုတတမိတိပိလူဝဟုရဲ့စေတုပ္ပတစိတ်ရဲ့ဖြစ်ပေါ်ခြင်းသည်တရားပိမိမိစိတ်ဓာတ်ကိုယ်တိုင်ကတော်လည်းပဲဧကန္တဟိတဒုက္ခဝဟောစင်စစ်ဧကအမှန်အဖြစ်လူနာနိဗ္ဗာန်သို့နံသောအကျိုးစီးပွားချမ်းသာကိုရွတ်ဆောင်ရပေတတ်သည်ဟောတိဖြစ်၏အနုဝိရိယနာနံပိအတုလိုက်၍ပြုလုပ်ခြင်းစီမံခန့်ခွဲခြင်းတို့ရဲ့ဟေတုပိအကြောင်းတရားသည်လည်းပဲဟောတိဖြစ်ပေါ်၍နေတတ်ပေ၏ချမ်းသာမှဖြစ်တဲ့လူနာနိဗ္ဗာန်သို့နံသောချမ်းသာတွေကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိနောက်တစ်ခုဒီစိတ်ဓာတ်ကလေးကကိုယ်ဤလက်ရောက်လှုပ်တန်းနိုင်ဖို့ရအတွက်ကာယကံတွေကိုပြုလုပ်စေတတ်တဲ့အကြောင်းတရားလည်းဖြစ်တယ်ဝစီကံတွေကိုလှုပ်တန်းဖို့ရနဲ့ပတ်သက်ပြီးတော့ဝစီကံတွေဖြစ်ပေါ်လာဖို့ရအတွက်လည်းအကြောင်းတရားဖြစ်နေတယ်အေဟောဥပ္ပန္နစိတ်ဓာတ်ဓာကျေဝဟိသုရာတိနိအဘိသင်္ခရောတိလေတိတပိတိသယောဤလိုလျင်ဥပ္ပန္နစိတ်ဓာတ်ရေဝဖြစ်ပေါ်လာသောစိတ်ဓာတ်ရှိသည့်အတွက်ကြောင့်သာလျှင်ဇီဝရာတိနိသံဃန်းစားတဲ့လူဘဝတ္ထုအဆုစုတော်ကိုအပိသင်္ခရောတိပြုပြင်စီမံလေ၏သံဃန်းလှူမယ်ဆိုလို့ရှိရင်သံဃန်းနေလှူနိုင်အောင်ပြုပြင်စီမံခန့်ခွဲမှုတွေပေါ်လာတဲ့ကာယကမှုတွေဝစီကမှုတွေနော်ကြောင်းလှူတော့မယ်ကြောင်းကြီးဆောက်လှူတော့မယ်ဆိုလို့ရှိရင်ဆောက်လို့လှူတဲ့ဘုရားအတွက်ပြုပြင်မှုစီမံခန့်ခွဲမှုကြိုးစားအထောက်မှုတွေပေါ်လာပြီနောက်တစ်ခုဒေတိသပေလည်းပေလူ၏ဒါပေတိသပေလှူစေလည်းပေလှူစေ၏မိမိကိုယ်တိုင်လည်းလှူတယ်သူတို့ဘာတွေအိမ်မှာရှိနေတဲ့အလုပ်ကျွေးတွေအခိုင်စေတွေအချမ်းရံတွေကိုလည်းအကုန်လုံးအလှူခိုင်းတယ်တရဏဂုံသောက်တည်ခြင်းစကြလို့မှလည်းဒီတိုင်းပဲနော်ဒီတိုင်းဖြစ်ပုံနဲ့ပတ်သက်ပြီးသက္ကရာကဆက်ဖွင့်တယ်တရဏံကိသာမိတိဟိစိတ္တဥပ္ပါတိတဝဟပိစ္ဆာကာယိနဝဝါစာယဝတရဏံကနာတိတရဏံတရဏဂုံကိုကိသာမိတိတရဏကိုယ်ွယ်လျောက်ပေါ်အောင်မိကိုရဟု၍ကိစ္စမိတိယုံကြည်တိမှစိကပ်ပါ၏တရဏကိစ္စမိတိတရဏကုံသောတိအဟု၍စိတ်တံစိတ်တိဥပ္ပါတိတဝဝဖြစ်ပေါ်ပြီးတဲ့နောက်ပိုင်းကာလ၌သာလျှင်ဥပ္ပါပိတဝဝဖြစ်ပေါ်စေပြီးမှသာလျှင်ပိစ္ဆာနောက်ပိုင်းကာလ၌ကာယနာဝကိုဖြင့်၎င်းဝါစာယဝနှုတ်ဖြင့်၎င်းတရဏံတရဏကုံသောတိခြင်းကိုတရဏံတရဏကုံကိုကနာတိသောတိ၏တရဏကုံသောတိမယ်ဆိုတဲ့စိတ်ဖြစ်ပြီးဖြစ်တော်ပြီးတဲ့နောက်ကြမှသာလျှင်ကာယကံဖြင့်သောလကောင်ဝစီကံဖြင့်သောလကောင်တရဏဂုံဆောက်တည်တယ်ကာယကံနဲ့တရဏဂုံဆောက်တည်တယ်ဆိုတာဘယ်လိုဟာလဲအလွန်အမင်းရိုသေစွာအဖြစ်ကိုယ်ွယ်လီလျောက်ပေါ်မိကိုရအဖြစ်နဲ့ရှင်းခိုးဖို့ပြုတာပဲခြေတော်ကိုဥတက်ပြီးတော့နော်ဆိုကြပါစို့ဥစဉ်တို့ပြမယုပုံနာကြီးအသက်120လောက်ရှိတဲ့အချိန်ခါမှာဘုရားရှင်နဲ့တွေ့တယ်ဘုရားရှင်နဲ့တွေ့တဲ့အချိန်ခါမှာငါဟာပိဿုပအကျိုးစီးပွားလုပ်ငန်းချက်နဲ့ပတ်သက်ပြီးကျွမ်းကျင်တဲ့ပုဂ္ဂိုလ်တူဖြစ်တယ်။ဓမ္မလွန်အကျိုးစီးပွားနဲ့ပတ်သက်လို့တော့ငါကမကျွမ်းကျင်ဘူး။ဒါကြောင့်ငါကျွမ်းကျင်နေတဲ့ပိဿုပအကျိုးစီးပွားနဲ့စက်တဲ့မိဂုဏ်တွေကိုတော့ငါမြတ်စွာဘုရားမလျှောက်ထားတော့ဘူး။ငါမကျွမ်းကျင်တဲ့ဓမ္မလွန်အကျိုးစီးပွားနဲ့စက်တဲ့မိဂုဏ်တွေကိုငါဒီမြတ်စွာဘုရားအားလျှောက်ထားမယ်ဆိုပြီးတော့သူသိကျင်နေတဲ့မိဂုဏ်၈ချက်ကိုသူကလျှောက်ထားလိုက်တဲ့ဂါထာလေးတွေတီးကုန်းပြီးတော့နော်။ပညာရှိဆိုတော့လေသူကလွယ်လွယ်ပါသူ့ဖို့နော်။အဲဒီခါမှလည်းဘုရားရှင်ကသူစိတ်ကျဉ်နဲ့လောက်အောင်ပဲသူ့ရဲ့ဒီအမေကွန်း၈ချက်ကိုအဖြေပေးတော်မူလိုက်ပါတယ်ကျဉ်းလိုက်တာသောတအနာဂါမိမညာဘုံညာအထိစိုက်သွားပါတယ်နော်အဲဒီအနာဂါမိမညာဘုံညာအထိစိုက်လိုက်တဲ့အချိန်ခါကျတော့ကျဉ်နဲ့လွတ်လို့သူဘာလုပ်တယ်လဲတရားလည်းပြီးဆုံးကောထပ်မြတ်စွာဘုရားခြေပမိုးကိုပါဇက်နဲ့ကုန်းဆုပ်ပြီးတော့အလွန်ရိုသေစွာရှိခိုးတယ်နော်အမတန်ပညာရှိလို့အမိခံနေတဲ့ပုံနာကြီးအသက်120ရှိနေပြီဘုရားရှင်ရဲ့ခြေပမိုးကိုပါဇက်နဲ့စုပ်ပြီးတော့ရိုသေစွာရှိခိုးပူဇော်တယ်အဲ့ဒါဟာကာယကံဖြင့်တရဏဂုံဆောက်တည်တယ်လို့ခေါ်တယ်ဒါပဏိပါဒတရဏဂုံလို့ခေါ်ပါတယ်ကာယကံဖြင့်လည်းတရဏဂုံဆောက်တည်တယ်ခုကလည်းနှုတ်ဖြင့်လည်းတရဏဂုံဆောက်တည်တာရှိတယ်နော်အဲ့ဒီလိုစိတ်ထဲကသာအကယ်၍တရဏဂုံဆောက်တည်မယ်ဆိုတဲ့စိတ်ဓာတ်မဖြစ်ခဲ့ရင်ဒီကာယကံဖြင့်တရဏဂုံဆောက်တည်မှုဝစီကံဖြင့်တရဏဂုံဆောက်တည်မှုဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးနော်တတ္တပြစ္ဆေကအထင်ကတတ္တင်္ဂဝသီလံသမာဓိယိတာမိတိစိတ်ဓာဥပ္ပါတိတဝဝကာယနာဝဝါစာယဝသမာဓိအတိ
တထတုအတုပိစင်ကအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလံသီလတော်မြတ်ကိုအထင်ကအင်္ဂါ၈ပါးနှင့်ပြည့်စုံသောသီလံသီလတော်မြတ်ကိုတထင်္ဂဝါသီလံအင်္ဂါ10ပါးနှင့်ပြည့်စုံတော်မူသော10ပါးသီလကိုမူလိသမာဓိတာမိငါသောက်တည်ပေယဣတိဤသို့လျင်စိတ်တံစေကောဥပတိတော်ဘာဖြစ်စေပြီးမှသာလျင်ကာယနာဝကိုဖြင့်၎င်းဝါစာယဝနှုတ်ဖြင့်၎င်းသမာဓိယတိသောက်တည်၏ငါးပါးသီလသောက်တည်မယ်ဆိုရင်ငါးပါးသီလသောက်တည်မယ်ဆိုတဲ့စိတ်ထားလေးကပထမဖြစ်တယ်နောက်မှသောက်တည်ရှင်ပါးသီလသောက်တည်မယ်10ပါးသီလသောက်တည်မယ်ဆိုရင်လည်းရှင်ပါးသီလသောက်တည်မယ်ဆိုတဲ့စိတ်10ပါးသီလသောက်တည်မယ်ဆိုတဲ့စိတ်ကပထမဖြစ်တယ်ဖြစ်ပြီးတော့မှရှင်ပါးသီလကိုသောက်တည်တယ်10ပါးသီလကိုသောက်တည်တယ်နော်နောက်တစ်ဆင့်တက်လိုက်ရောပါပိစိတ်တဝါသတုတုသီလေတုပရိဒိတာမိတိသစိတ်တဥပတိတဝါကာယနာဝါစာယသပုရိတဗံသီလံပုရိတိပါပိစိတ်တဝါရှင်ဟံပြုပြီးတဲ့နောက်ပိုင်းကာလ၌သတုတုသီလေတုသရုပါရိသုတ်တိသီလတို့၌ပဋိဋိတာမိတိစေအဣတိသဤသို့လင်စိတ်တစေကိုဥပတိတဝါဖြစ်စေပြီးမှကာယနာသကိုဖြင့်၎င်းဝါစာယသနှုတ်ဖြင့်၎င်းပုရိတဗံဖြစ်ခြင်းဖြစ်တတ်တဲ့သီလံသီလကိုပုရိတိဖြစ်ခြင်းလေ၏ဟောနောက်ဘုန်းကြီးဝတ်တော့မယ်ကွယ်မထူးဒီနေ့တကကြီးလို့ပေါ့မုံရွာကတကကြီးလို့ပေါ့နော်တပည့်တော်ဘုန်းကြီးဝတ်ချင်းပြီးဖြတ်နော်စိတ်ထဲမှာပထမမဖြစ်ဘူးလားဖြစ်ပြီစိတ်ထဲဖြစ်မိတဲ့အချိန်ကကြတော့မှဘုန်းကြီးဝတ်ပြီးတော့သတုပါရိသောတိသီလခေါ်တဲ့သီလကြီး၄ပါးကိုငါစင်ကြင်အောင်ထင်းထင်းစောင့်ရှောက်မယ်ငါစိတ်ကိုခိုင်ခိုင်ခန့်ခန့်ဖြင့်ဒီသီလတိဟူသောမြေပေါ်မှာယက်တည်စေရမယ်ဆိုပြီးတော့ဒီလိုဆုံးဖြတ်ချက်ချလိုက်တယ်ဆုံးဖြတ်ချက်ချလိုက်တဲ့ဒီစိတ်ထားလေးကိုပထမဖြစ်ပေါ်စေတယ်အဲဒီစိတ်ဓာတ်ဖြစ်ပြီးတဲ့အခါကျတော့မှကာယကံဖြင့်မလွတ်ကျွမ်းရမယ်သီလတွေကိုကာယကံဖြင့်ထိမ့်သိမ်းစောင့်ရှောက်တယ်ဝစီကံဖြင့်မလွန်ကျူးရမယ်သီလတွေကိုလည်းဝစီကံဖြင့်ထိမ့်သိမ်းစောင့်ရှောက်တယ်ကာယကံဖြင့်ဖြစ်ကျင်ရမယ်သီလတွေကိုကာယကံနဲ့ဖြစ်ကျင်တယ်ဝစီကံဖြင့်ဖြစ်ကျင်ရမယ်သီလတွေကိုဝစီကံနဲ့ဖြစ်ကျင်တယ်မနောကံနဲ့ဖြစ်ကျင်ရမယ်သီလတွေကြတော့လေမနောကံနဲ့ဖြစ်ကျင်မနောကံနဲ့ဖြစ်ကျင်ရမယ်သီလဆိုတာကတော့အထူးသဖြင့်အိန္ဒိယသံဝရသီလနဲ့ဆိုင်ပါတယ်ဒီအိန္ဒိယသမရသီလကမျက်စိနာနာလျာကိုယ်နှလုံးလိုခေါ်ဆိုအပ်တဲ့ဓဝရ6ပါးမှရာဂဒေါသမောဟစတဲ့ကိလေသာအငြိအကျစ်တွေမဝင်အောင်ဆုတ်ပိတ်တဲ့လုပ်ငန်းတစ်ခုဖြစ်တော့ဘာနဲ့ဆုတ်ပိတ်ရတယ်လဲမိမိရဲ့စိတ်ကလေးကိုကမ္မထအာယုံသမထဘာဝနာဝိပဿနာဘာဝနာလို့ခေါ်ဆိုအပ်တဲ့ကမ္မထအာယုံအတွင်းနဲ့သွတ်သွင်းထားခြင်းဖြင့်မိမိရဲ့စိတ်ကိုမိမိထင်းထင်းဆောက်ရှောက်ပေးရတယ်နော်ဘာဝနာအာယုံတစ်ခုတည်းမှာစိတ်ကိုအမြဲတမ်းသွတ်သွင်းထားပေးရတယ်အဲဒီလိုသွတ်သွင်းမယ်ဆိုတဲ့ဒီသီလကြီး၄ပါးကိုငါစနစ်တကျဖြစ်ခြင်းမယ်သူကစိတ်ထဲဖြစ်လိုက်ဖြစ်လိုက်တဲ့အချိန်ကကျတော့စိတ်ဖြစ်ပြီးတဲ့အချိန်ကကျတော့မှဒီသီလတွေကိုတကယ်လည်းဖြစ်ခြင်းလေနော်အဆင့်မြင့်သွားပြီဒါနကနေသီလရောက်သွားပြီနောက်ရှစ်တစ်ဆင့်တက်လိုက်တဲ့ဗုဒ္ဓဝဇ္ဇနာဥကေတာမိတိစိတ်တဥပ္ပါတိတဝါဝဧကဝါနိကယံတွေဝါတယောဝါသတ္တရောဝါပိစဝါနိကယေဝါဇာယဥက္ကနာတိဟောဗုဒ္ဓဝဇ္ဇနာဘုရားရှင်ဤဝိရိကတရားစကားတော်ကိုဥကေတာမိငါတည်ယူပေအံဣတိဤသို့စိတ်တစိတ်ကိုဥပ္ပါတိတဝါဝဖြစ်စေပြီးမှသာလျင်ဧကဝါနိကယံနိကေတစ်ခုကိုတော်၎င်းတွေးဝါနိကယေနိကေနှစ်ခုတို့ကိုတော်၎င်းတယောဝါနိကယေနိကေသုံးခုတို့ကိုတော်၎င်းသတ္တရဝါနိကယေနိကေလေးခုတို့ကိုတော်၎င်းပိစဝါနိကယေနိကေ900တို့ကိုတော်၎င်းဝါစာယနှုတ်ဖြင့်ဥက္ကနာတိသင်ယူလေ၏ဘုရားရှင်ရဲ့တရားစကားတော်တွေကိုတော့ငါသင်ယူမယ်ဆိုပြီးတော့စိတ်ထဲမှာပထမဆုံးဖြတ်ချက်ချလိုက်တယ်ဆုံးဖြတ်ချက်ချပြီးတဲ့နောက်ပိုင်းမှသာလျင်သင်ယူမယ်ဆိုတဲ့စိတ်ဓာတ်ကိုဖြစ်ပေါ်စေပြီးတဲ့နောက်မှသာလျင်နိကေတစ်ခုကိုတော်၎င်းနှစ်ခုကိုတော်၎င်းသုံးခုကိုတော်၎င်းလေးခုကိုတော်၎င်းနိကေ900ကိုလုံးကိုတော်၎င်းနှုတ်ဖြင့်သင်ယူတယ်နော်စိတ်ကပထမဖြစ်ရဒီတော့ဒီနိကေ900အထိသင်ယူနိုင်တဲ့စွမ်းအင်တွေဘယ်ကပေါ်လာတယ်လဲစိတ်ကနေပေါ်လာတယ်သင်ယူခြင်းနဲ့ဆိုတဲ့ဒီစိတ်ထားမရှိဘူးပေါ်ပါမလားမပေါ်နိုင်ဘူးနော်နောက်တစ်ခုဧဝံဒုတိယကသမာဒနာကမ္မဌာနဒုက္ခဂတိနာပရိကာမဇာနာသမာပတိဝိပဿနာမေခဖလပိစေကဘောဓိသမာဘောဓိဝတိနာနိတ္တဗံငါဒုတိယဆောက်တည်တော့မယ်စိတ်ထားလေးပေါ်တယ်စိတ်ထားဖြစ်ပေါ်လာပြီးမှဒီဒုတိယလေးကိုအတိတိဆောက်တည်ပြီးကျင့်သုံးနိုင်တဲ့စွမ်းအားတွေပေါ်လာတယ်ငါကမ္မဋ္ဌာန်းကြီးအထုတ်တော့မယ်တရားအထုတ်မယ်သမထဘာဝနာကိုငါအထုတ်မယ်စိတ်ကဆုံးဖြတ်ချက်ချလိုက်ဆုံးဖြတ်ချက်ချပြီးမှတကယ်ဒီစိတ်နဲ့အထုတ်မှဒီသမထကမ္မဋ္ဌာန်းဆိုတဲ့ဘာဝနာလုပ်ငန်းရည်ပြည့်စည်ပြည့်စုံပြီးတော့
လာတယ်နော်ကတိုင်းပရိက္ခဏီဒီသမထကမ္မထမှလည်းငါကတိုင်းပရိက္ခဏီကိုပထမအထုတ်မယ်ဇန်ဒီကိုရအောင်အထုတ်မယ်ဇန်သမဘတ်တွေဝင်စားနိုင်အောင်အထုတ်မယ်ဆိုတဲ့စိတ်ထားဖြစ်တယ်အဲ့ဒီလိုစိတ်ဓာတ်ဖြစ်တဲ့အခါကျတော့မှဒါလည်းစိတ်ဓာတ်ဖြစ်ပြီးတဲ့နောက်မှကတိုင်းပရိက္ခဏီကိုအထုတ်တယ်ဇန်သမဘတ်တွေကိုဝင်စားနိုင်အောင်အထုတ်တယ်ငါဝိပဿနာဉာဏ်တွေကိုရရှိအောင်အထုတ်မယ်လို့စိတ်ထားဖြစ်ပြီးစိတ်ဓာတ်ဖြစ်ပြီးတဲ့အချိန်ခါကျတော့မှတကယ်လက်တွေ့အပြင်းအထန်ကြိုးစားအထုတ်ပါလေကြိုးစားအထုတ်တော့ကစိတ်မပါဘူးလားပါနေတယ်အဲ့ဒီစိတ်ဓာတ်နဲ့အထုတ်မှဒီဝိပဿနာဉာဏ်တွေကရရှိမှာမဲ့ဉာဏ်ကိုရရှိစေရမယ်ဘုံဉာဏ်ကိုရရှိစေရမယ်ပိစိကဗောဓိဉာဏ်သမ္မာသမ္ဗောဓိဉာဏ်တွေကိုရရှိစေရမယ်ဆိုတဲ့ဒီစိတ်ထားဖြင့်မဲ့ဉာဏ်ဘုံဉာဏ်ပိစိကဗောဓိဉာဏ်သမ္မာသမ္ဗောဓိဉာဏ်ရရှိဖို့ရန်အတွက်ကောင်းမှုကုသိုလ်ပါရမီတွေကိုဖြည့်ခြင်းနဲ့နော်ပုံစံလေးတစ်ခုဘုဒ္ဓဝိန္ဒာမိတိဟိစိတ်တုပ္ပဒတရားပိဧကန္တဟိတဒုက္ခဝဟောအနုဝိဒယနာပိဟေတုအနုဝိဒယနာနံပိဟေတုဗုဒ္ဓဝိန္ဒာမိတိစိတ်တုပ္ပဒဖျားဖျားဟုသောစိတ်အစဉ်သည်တရားမိမိစိတ်ကိုယ်တိုင်ကလည်းပဲဧကန္တဟိတဒုက္ခဝဟောစဉ်စိဧကအမှန်အဖြစ်လူနာနိဗ္ဗာန်သုံးတတ်သောအကျိုးစီးပွားချမ်းသာကိုရဆောင်၍ပေးတတ်သည်ဟောတိဖြစ်၏အနုဝိဒယနာနံပိကာယကံဖြင့်အတုလိုက်၍ပြုကျင့်ခြင်းဝစီကံဖြင့်အတုလိုက်၍ပြုကျင့်ခြင်းတို့ဤလည်းပဲဟေတုအကြောင်းတရားသည်ဟောတိဖြစ်ပါ၏ငါဖျားဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ကလေးပေါ်လာပြီနော်စိတ်ဓာတ်ရဲ့စွမ်းအားဘယ်လောက်ကြီးတယ်ကြည့်ပေါ့နော်ဖျားဖြစ်စေရမယ်ဆိုတဲ့စိတ်ဓာတ်ပေါ်လာတော့အဲ့ဒီစိတ်ဓာတ်ကိုယ်တိုင်ကလည်းစင်စစ်ဧကအမှန်အဖြစ်လူနာနိဗ္ဗာန်သုံးတတ်သောအကျိုးစီးပွားချမ်းသာတွေကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်နောက်တစ်ခုဒီစိတ်ဓာတ်ကကာယကံမှုတွေထင်ရှားဖြစ်ပေါ်လာအောင်ဝစီကံမှုတွေထင်ရှားဖြစ်ပေါ်လာအောင်လည်းသူကကျေးဇူးပြုပေးတယ်ဒါကြောင့်ဖျားဖြစ်နိုင်တဲ့ကျင့်စဉ်တွေကိုကာယကံမြောက်ကျင့်ဖို့ဖျားဖြစ်နိုင်တဲ့ကျင့်စဉ်တွေကိုဝစီကံမြောက်ကျင့်ဖို့ရန်အတွက်အကြောင်းတရားလည်းဖြစ်နေတယ်နော်ဧဝဟိဥပ္ပန္နစိတ်တတယေဝအပရိဏသမယေနကပ္ပတတသဟတတိကာနိသတ္တာရိအတ္တင်စေယနိကာယေနဝါစာယသပါရမီယောပုရိတဝါသတိဝကံလောကံတာရင်တော်ဝိစရတိယောဤသို့လျှင်ဥပ္ပန္နစိတ်တတယေဝဖြစ်ပေါ်ခဲ့သောစိတ်ထားရှိသည့်အတွက်ကြောင့်သာလျှင်အပရိဏသမယေနနောင်တချိန်အခါကာလ၌ကပ္ပတတသဟတတိကာနိသတ္တာရိအတ္တင်စေယနိလေးသင်ခြေနှင်းကဘာတသိမ့်တို့ကာလပတ်လုံးကာယနာစာကိုဖြင့်၎င်းဝါစာယစာနှုတ်ဖြင့်၎င်းပါရမီရောပါရမီတော်မြတ်အပေါင်းကိုပရိတဝဖြစ်ခြင်းစီပူတော်မူပြီးပဲသတိဝကံလောကနှင့်တကွာသောတလောကလုံးကိုတာရင်တော်ထုတ်ဆောင်ခဲ့တဲ့လျက်ဝိစရတိလက်လက်ကျဆ၍နေရပေ၏အကယ်၍တော့ပေါ့နော်ဘုရားဖြစ်အောင်ငါကြင့်မယ်ဆိုတဲ့စိတ်ဓာတ်ကလေးတစ်ခုမပေါ်ခဲ့ဘူးအဲဒီစိတ်ဓာတ်ကမပေါ်ရင်လေးသိခြင်းနဲ့ကဘာတသိရဲ့နောက်ဆွဲကာလမှာဘုရားဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဘုရားဖြစ်စေရမယ်ဆိုတဲ့ဒီစိတ်ထားရှိခဲ့အဲဒီစိတ်ထားလေးကိုအကြောင်းခံပြီးတော့လေးသိခြင်းနဲ့ကဘာတသိပါရမီတွေဖြစ်လိုက်တယ်ဖြစ်လိုက်တဲ့အချိန်ခါမှာဒီပါရမီတွေစုံညီလာတဲ့အချိန်ခါမှာမိမိမျှော်လင့်တောင့်တနေတဲ့သမ္မာသမ္ဗောဓိစုကြီးကိုမရဘူးလားရလိုက်တဲ့အချိန်ခါမှာနတ်နဲ့တကွာသောတလောကလုံးကိုသန္တရာဥစဉ်ရဲ့ဒုက္ခကြီးမှာထုတ်ဆောင်ကဲတင်လျက်လောကမှာလှည့်လည်ကျေစမ်းနိုင်တဲ့အဆင့်ကိုကုမသွားဘူးလားကုသွားပြီဒီလိုတတ္တဝါတွေကိုဆင်းရဲဒုက္ခအမျိုးမျိုးမှထုတ်ဆောင်ကဲတင်နိုင်တဲ့ဂုဏ်တုဝိတ္တဆိုတာဘာကိုအခြေခံပြီးရရှိခဲ့တယ်လဲစိတ်ဓာတ်ကိုအခြေခံတယ်နော်ဒါကြောင့်ဒီစိတ်ဓာတ်ကလေးကိုဦးဇင်းတို့ပြုပြင်ပြောင်းလဲပေးတတ်ဖို့မလိုဘူးလားလိုပါတယ်ဒီစိတ်နဲ့စွမ်းအင်သည်အလွန်ကြီးမားတယ်ဘုရားဖြစ်ခြင်းရင်ဘုရားဖြစ်အောင်အထိပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်ဒီတော့အဲ့ဒီစိတ်ဓာတ်ကလေးကိုအခြေခံပြီးတော့ဦးဇင်းတို့ဘုရားလောင်တော်သည့်ပါရမီတွေဖြစ်တယ်ဒီပါရမီတွေကိုအခြေခံပြီးတော့လူချမ်းသာလည်းအမျိုးမျိုးရရှိခဲ့တယ်နတ်ချမ်းသာအမျိုးမျိုးတွေလည်းရရှိခဲ့နောက်ဆုံးဒီနိဗ္ဗာန်ချမ်းသာကြီးကိုလည်းမရရှိဘူးလားရရှိဒီလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာဒုက္ခဆိုတာဘသူကရွတ်ဆောင်ပေးတာလဲလို့မေးရင်ဘုရားဖြစ်အောင်ငါကြိုးစားအထုတ်မယ်ဆိုတဲ့ဒီစိတ်ဓာတ်ကိုအခြေတည်ပြီးဖြစ်ပေါ်လာတဲ့ကာယကံမှုဝစီကံမှုမနောကံမှုလို့ခေါ်ဆိုအပ်တဲ့ပါရမီအလီလီလို့ခေါ်ဆိုအပ်တဲ့စိတ်ဓာတ်တွေကရွတ်ဆောင်ပေးတာအကြည့်ဒီစိတ်ဓာတ်တင်တာမရှိခဲ့ရင်ဒီခင်ခန့်နေတဲ့အစဉ်နဲ့မြင်မနေတဲ့အကျိုးတရားတွေရနိုင်ပါမလားမရနိုင်ဘူးနော်နောက်တစ်ခုယေဝံတပ္ပဒစိတ္တုပ္ပတောပိမုခာရဧဝံဤသို့ဖြင့်တပ္ပဒခသိသောအရာဌာနတို့၌
စိတ်တုပ္ပတော်ပြီးစိတ်ရဖြစ်ပေါ်ခြင်းမြတ်သည်လည်းပဲဘုပကာရောကျေစုများလှပါ၏ကာယဝါစာယိပါဏအနုဝိဒိယနာအတိဘုပကာရောယေဝတိဝိဒိတဘောကာယဝါစာယိကိုယ်စိတ်တို့ကိုယ်နှုတ်တို့ဖြင့်အနုဝိဒိယနာအတုလည်း၍ပြုခြင်းဖြင့်စီမံခံွယ်ခြင်းစသည်တို့သည်အတိဘုပကာရယေဝအလွန်ကျေစုများလှသည်သာလင်သည်ဣတိဣသောဝိဒိတဘောတည်သိတိုက်လှပေ၏စိတ်ဖြစ်ုံတင်ဒီလောက်ကျေစုများတယ်ဆိုလို့ရှိရင်တော့ကာယကံဖြင့်တကယ်လိုက်နာပြုခြင်းမယ်ဝစီကံဖြင့်တကယ်လိုက်နာပြုခြင်းမယ်စီမံဆောင်ရွက်မယ်ဆိုရင်တော့အလွန်ကိုကျေစုများပါတယ်နော်ဒါကြောင့်မြတ်စွာဘုရားကဒီကုသိုလ်တရားတွေမှာစိတ်ဖြစ်ုံတော့လဲအလွန်ကျေစုများတဲ့အတွက်အရှင်ဆုံးနမထေရသို့မဟုတ်တရားနာပရိသတ်တွေကိုမြတ်စွာဘုရားဗာဆက်ပြီးတိုက်တွန်းလဲနော်စေတုဗာဒမတမိခောအဟံဆုံးဒကုသလေတုဓမေတုဘုပ္ပကာရံဝဒာမိဆုံးနာခြေသာဆုံးနာကုသလေတုဓမေတုကုသိုလ်တရားတို့၌စေတုဗာဒမိစိတ်ရဖြစ်ပေါ်ခြင်းဖြင့်ဒီတော်လည်းပဲဘုပ္ပကာရံအလွန်ကျေစုများလှ၏ဟု၍အဟံငါဗျာတိဝဒာမိဟောတော်မူ၏ဘုရားဖြစ်ခြင်းနဲ့စိတ်ကြောင့်ဘုရားဖြစ်ရတယ်ပြစ္ဆေကဗုဒ္ဓဖြစ်ခြင်းနဲ့စိတ်ဓာတ်ကြောင့်ပြစ္ဆေကဗုဒ္ဓဖြစ်ရတယ်ဧကတဝကဖြစ်ခြင်းနဲ့စိတ်ဓာတ်ကြောင့်ဧကတဝကဖြစ်ရတယ်မဟာတဝကဖြစ်ခြင်းနဲ့စိတ်ဓာတ်ကြောင့်မဟာတဝကဖြစ်ရတယ်ပဂတိတဝကဖြစ်ခြင်းနဲ့စိတ်ဓာတ်ကြောင့်ပဂတိတဝကဖြစ်ရတယ်ဒီလိုဆိုရင်ဘုရားဘလူခွေးဖြစ်ခြင်းလည်းဒီလိုတော့မေးစရာရှိတယ်နော်ခွေးဖြစ်ခြင်းနဲ့စိတ်ဓာတ်ကြောင့်ခွေးဖြစ်ရကြလားလို့ဒီလိုတော့မေးစရာရှိတယ်ဘယ်နဲ့တော့ညီကြီးတွေဘယ်လိုသဘောပေါက်ကြလဲခွေးဖြစ်ခြင်းနဲ့စိတ်တော့မရှိပါဘူးဒါပေမဲ့ခွေးဘဝယောက်ျောင်းဖြစ်တဲ့လူစိတ်ကြီးကိုတော့နှိမ့်ချိုက်တဲ့စိတ်ထားမရှိဘူးလားရှိနေတယ်အဲ့ဒီစိတ်ထားကခွေးဘဝကိုရောက်အောင်ပို့ဆောင်ပေးတာပဲခွေးဖြစ်ခြင်းနဲ့စိတ်ထားမရှိပေမဲ့လို့ခွေးဘဝယောက်ျောင်းဖြစ်တဲ့လူစိတ်ကြီးကြတော့အလွန်မမောနေကြတယ်မစွန့်လွတ်နိုင်ဘူးနော်ဒါကြောင့်မြတ်စွာဘုရားကဘာဆက်ဟောလဲကောဗနာဝတောကာယေနဝါစာယအနုဝိဒိယနာတုကာယေနကိုဖြင့်ဝါစာယနောဖြင့်အနုဝိဒိယနာတုအစဉ်တစိုက်လိုက်နာပြုခြင်းတို့၌ကောဗနာဝတောအဘယ်မှလင်းဆိုပွဲရရှိနိုင်ပါတော့အာနိစိတ်ဓာတ်ဖြစ်တတ်တော်မှာအလွန်ကျေးဇူးများတယ်ဆိုရင်ကာယကံဖြင့်တကယ်လိုက်နာပြုခြင်းမယ်ဝစီကံဖြင့်တကယ်လိုက်နာပြုခြင်းမယ်ဒီကုသိုလ်တရားတွေဖြစ်ပေါ်လာအောင်တကယ်လိုက်နာပြုခြင်းမယ်ဆိုရင်ဘယ်ပြောဝင်ရရှိနိုင်ပါတော့မလဲနော်တသမတိဟာစုံတပရိဝေဒကဝိတာဝိတာတိမယမေထအဝိတကဝိတာမတိစိတ်တံဥပ္ပါတိတပံကောင်းလိုက်တာလေနော်စုံနာခြေသက်စုံနာတသမထို့ကြောင့်ဤဟာဤသာသနာတော်များအတွင်း၌ပရိသူရဘတို့သည်ဝိဟိတကညှဉ်းပန်းနှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်တို့သည်ဝိတံတိဖြစ်ခြင်းဖြစ်ကြပါစေမယံငါတို့သည်ကအထဤရာ၌အဝိဟိတကသူရဘတို့ကိုမညှဉ်းပန်းမနှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်တို့သည်ဝိတံမဖြစ်ကြပါကုန်အပ်ဣတိဤသောလျင်စိတ်တံစိတ်ကိုဥပ္ပါဒေတပံဖြစ်စေခြင်းဖြစ်စေတိုက်လှပေ၏ကဲသူတို့ဘာနေကတော့ညှဉ်းပန်းနှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေဒီနေရာမှာတို့ဟာသူတို့ဘာနေကိုမညှဉ်းပန်းမနှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကျင့်မယ်ဆိုတဲ့စိတ်ထားလေးကိုဖြစ်အောင်ကြိုးစားအထောက်ပါပရိပါဏာတိပါတိဝိသတိမယမေတ္တာပါဏာတိပါတပတိဝရဒဝိသပါတိစိတ်တံဥပ္ပါတိတပံပရိသူရဘတို့ဒီပါဏာတိမဏိသူတကိုတတ်လေရှိတဲ့ပုဂ္ဂိုလ်တို့ဒီဝိသတိဖြစ်ခြင်းလည်းဖြစ်ကြပါစေဣဒ္ဓဤအရာ၌မယံငါတို့ဒီကပါဏာတိပါဒသူတကိုတတ်ခြင်းမှာပတိဝိရဒရှောင်ကျင်တဲ့ပုဂ္ဂိုလ်တို့ဒီဝိသမှာဖြစ်ကြပါကုန်အပ်ဣတိဤသို့လျင်စိတ်တံစိတ်ကိုဥပ္ပါတိတပံဖြစ်စေတတ်ပေ၏သူတို့ဘာတွေကသူ့တက်ကိုတတ်တဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေတို့ကတော့သူ့အသက်တန်ခြင်းမှရှောင်ကျင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားအထုတ်မယ်ဆိုတဲ့ဒီစိတ်ကလေးကိုဖြစ်အောင်ကြိုးစားပါနော်နောက်တစ်ခုပါလဲပရိအဒိနာတယင်ဝိသတိမယမေထအဒိနာဒါနပရိဝေအဒိနာဒါနပရိဝရတဝိသမဝိသမတိစိတ်တံဥပ္ပါဒိတပံပရိသရောဘတို့သည်အဒိနာတယင်အရှင်သည်ကိုယ်တော်ဖြင့်မပိတဲ့သရောဘဥစ္စာကိုယူလေရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသံတိဖြစ်ခြင်းလည်းဖြစ်ကြပါစေဣဒ္ဓဤအရာ၌မယံငါတို့သည်ကအဒိနာဒါနအရှင်သည်ကိုယ်တော်ဖြင့်မပိအပ်တဲ့သရောဘရဲ့ဥစ္စာကိုယူခြင်းမှပရိဝေရတရှောင်ခြင်းတဲ့ပုဂ္ဂိုလ်တို့သည်ဝိသမဖြစ်ကြပါကုန်အပ်ဣတိဤသို့လျင်စိတ်တံစိတ်ကိုဥပ္ပါတိတပံဖြစ်စေတတ်ပေ၏သူတို့ဘာတွေကတော့သူတို့ဘာရဲ့မျက်စိမတရားယူတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေ
တို့ကတော့ဒီနေရာမှာအရှင်ဒီကိုတို့ဖြင့်မပေးတဲ့သူတော်ဘာဥစ္စာကိုမယူတဲ့ရှောင်းသူတော်ဘာရဲ့ဥစ္စာကိုယူခြင်းမှရှောင်းကျင်တဲ့ပုဂ္ဂိုလ်တွေဖြစ်စေရမယ်အဲ့ဒီကဲ့သို့သောဒီလိုစိတ်ထားမျိုးကိုသိစေတတ်လို့ဖြစ်အောင်ကြိုးစားအထုတ်ပါနော်နောက်တစ်ခုပရိအပြမဇာတိမွိတ္တတိမယမေထပြမဇာတိမွိတ္တမာတိစိတ်တံဥပါဒေတပံပရိသူတော်ဘာတို့သည်အပြမဇာတိမမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တို့သည်မွိတ္တတိဖြစ်ခြင်းလည်းဖြစ်ကြပါစေမယံကတို့သည်ကဣဋ္ဌဤအရာ၌ဇမဇာတိမြတ်သောအကျင့်ကိုကျင့်လျက်ရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသာမဖြစ်ကြပါကုန်အပ်ဣတိစိတ်တံဤကဲ့သို့သောစိတ်ထားကိုဥပါဒေတပံဖြစ်စေတတ်ပေ၏သူတော်ဘာတွေကအပြမစရိယသိက္ခာပုဂ္ဂိုလ်လွန်ကျူးနေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေတို့ကတော့ဒီနေရာမှာဗြဟ္မဇာတိခေါ်တဲ့မမြတ်သောမေတုံအကျင့်မှရှောင်ကျင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကျင့်မယ်ဆိုတဲ့ဒီစိတ်ထားကိုဖြစ်စေပါနော်နောက်တစ်ခုပရိမုဒ္ဒဝါတိဝိတ္တတိမယမေဓမုဒ္ဒဝါဒပတိဝရတဝိတ္တမာတိစိတ်တံဥပဒေတပံပရိသူရဘာတို့သည်မုဒ္ဒဝါတိမုဒ္ဒဇကပြောကြလျက်ရှိတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တတိဖြစ်ခြင်းလည်းဖြစ်ကြပါစေမယံငါတို့သည်ကဣဋ္ဌဤရ၌မုဒ္ဒဝါဒမုဒ္ဒဇကပြောကြခြင်းမှပတိဝရတရှောင်ခြင်းတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တမာဖြစ်ကြပါကုန်အံဣတိစိတ်တံဤကဲ့သို့သောစိတ်ထားမျိုးကိုဥပဒေတပံဖြစ်စေတတ်ပေ၏စိတ်နဲ့ရှောင်ကျင်ပုံလေးကိုဘုရားဟောနေတာနော်သူတို့ဘာတွေကမှုသားစကားပြောနေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေသူများပြောတာကိုယ်နဲ့ဖတ်ဆိုင်တယ်ဘယ်နဲ့တော့ဆိုင်ကြလားမဆိုင်ပါဘူးသူကသူပြောခြင်းလည်းပြောပါသေးကိုကတော့ဘာလုပ်ရမလဲမှုသားစကားပြောကြခြင်းမှရှောင်ကျင်တဲ့ပုဂ္ဂိုလ်တွေတို့ဖြစ်ရမယ်လို့ဒီလိုစိတ်ထားပါမကောင်းဘူးလားစိတ်ကောင်းတဲ့စိတ်ထားလေးတွေပါဒါစိတ်နဲ့မကောင်းမှုမှရှောင်ကျင်နေတာသူတို့ဘာဖြစ်တာကိုတော့ပြီးကိုကမင်းတော်နေလို့အကြောင်းမထူးပါဘူးနားထောင်နေလို့ကအကြောင်းထူးမလားမထူးဘူးမိမိမှန်တာအကုသိုလ်တရားတိုးပါတယ်သူများကိုသွားပြီးမင်းကိုချင်းသူတို့ဘာပြောတာကိုသွားနားထောင်နေခြင်းဒီမိမိမှအကုသိုလ်တရားတိုးပါဖို့အကြောင်းမဖြစ်ဘူးလားဖြစ်နေတယ်သူတို့ဘာဖြစ်ခြင်းဖြစ်ပါစေကိုမဖြစ်ဖို့အရေးမကြီးဘူးလားအရေးကြီးတယ်တဲ့သူတို့ဘာဖြစ်တာကိုကိုကလိုက်ပြီးဂရုစိုက်နေခဲ့မယ်ဆိုလို့ရှိရင်မိမိအလုတ်ကြီးပျက်စီးမသွားဘူးလားပျက်စီးသွားနိုင်တယ်နော်ဒါကြောင့်ပရိသူရဘာတို့သည်မုဒ္ဒဝါတိမုဒ္ဒဇကပြောကြလေးရှိတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တန်တိဖြစ်ခြင်းလည်းဖြစ်ကြပါစေမယံငါတို့သည်ကဣဋ္ဌဤနေရာ၌မုဒ္ဒဝါဒမုဒ္ဒဇကပြောကြခြင်းမှာပရိဝရတချမ်းမြင်တဲ့ပုဂ္ဂိုလ်တို့သည်ဝိတ္တမှာဖြစ်ကြပါကုန်အပ်ဣတိစိတ်တံဤကဲ့သို့သောစိတ်ဓာတ်မျိုးကိုဥပါဒိတပံဖြစ်စေတတ်၏ဒီလိုစိတ်ထားစမ်းပါနော်ပရိပိတုနာဝါစာဝိတ္တတိမယမေတ္တာပိတုနာယဝါစာယပတိဝရတဝိတ္တမာတိစိတ်တံဥပါဒိတပံပရိသူရဘတို့သည်ပိတုနာဝါစာချောပြင်းခုံးနိုင်သောစကားကိုပြောကြတတ်တဲ့ပုဂ္ဂိုလ်တို့သည်ဝိတ္တန်တိဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံငါတို့သည်ကဣဒ္ဓဤနေရာ၌ပိတုနာယဝါစာယချောပြင်းခုံးနိုင်တဲ့စကားကိုပြောကြခြင်းမှပရိဝရတရှောင်ခြင်းတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တန်တိဝိတ္တမှာဖြစ်ကြပါကုန်အပ်ဣတိစိတ်တံဤကဲ့သို့သောစိတ်ဓာတ်မျိုးကိုဥပါဒေတပံဖြစ်စေတတ်ပေ၏သူတော်ဘာတွေကဂုံးတိုက်တဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေဟိုစကားဒီဖို့ဒီစကားဟိုဖို့ပို့နေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေတို့ဟာဒီနေရာမှာတော့ဂုံးတိုက်တဲ့စကားမှရှောင်ကျဉ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကျင့်မယ်ဆိုတဲ့ဒီစိတ်ဓာတ်ကိုဖြစ်အောင်ကြိုးစားပါဘုရားရှင်ကတိုက်တွန်းတယ်ဘာဖြစ်လို့လဲကုသိုလ်တရားတို့မှာစိတ်ထက်ကဖြစ်ုံလေးမျှတော်လဲအလွတ်နော်ယေရှုကြီးမလို့ပါတဲ့နော်ပရိဖရုဒဝါဇဝိတ္တတိမယမေတ္တာဖရုဒယဝါဇယပတိဝရတဝိတ္တမာတိစိတ်တံဥပါဒေတပံပရိသူရဘတို့သည်ဖရုဒဝါဇကျမ်းတဲ့စကားရှိတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တတိဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံငါတို့သည်ကဣဒ္ဓဤနေရာ၌ဖရုဒယဝါဇယကျမ်းတဲ့စကားကိုပြောကြခြင်းမှပတိဝိရတရှောင်ခြင်းတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တမဖြစ်ကြပါကုန်အပ်ဣတိစိတ်တံဤကဲ့သို့သောစိတ်ဓာတ်မျိုးကိုဥပါဒေတပံဖြစ်စေတတ်ပေ၏သူတို့ဘာတွေကကျမ်းတဲ့စကားပြောကြတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေတို့ကတော့ဒီနေရာမှာကျမ်းတဲ့စကားကိုပြောကြခြင်းမှရှောင်ကျင်တဲ့ပုဂ္ဂိုလ်တွေဖြစ်စေရမယ်ဆိုတဲ့စိတ်ကိုမွေးမြူပါတဲ့ဖြစ်အောင်ကြိုးစားပါနော်နောက်တစ်ခုပရိတံဖပလာပိဝိတ္တတိမယမေထတံဖပလာပပိတိဝရတဝိတ္တမာတိစိတ်တံဥပါဒေတပံပရိသူရဘတို့တိတံဖပလာပိပိန်ပြင်းတဲ့စကားကိုပြောကြလေရှိတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တန်တိဖြစ်ခြင်းလည်းဖြစ်ကြပါစေမယံငါတို့သည်ကဣဒ္ဓဤနေရာ၌တံဖပလာပါပိန်ပြင်းတဲ့စကားကိုပြောကြခြင်းမှပရိဝရတရှောင်ခြင်းတဲ့ပုဂ္ဂိုလ်တို့သည်ဝိတ္တမှာဖြစ်ကြပါကုန်အပ်ဣတိစိတ်တံဤကဲ့သို့သောစိတ်ဓာတ်မျိုးကိုဥပါဒိတပံဖြစ်စေတတ်ပေ၏သူတို့ဘာဒီကပိန်ပြင်းတဲ့စကားကိုပြောကြနေတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေ
ဒီနေရာမှာတို့ကတော့ပိန်ပြင်းတဲ့ဇကာတွေကိုပြောကြခြင်းမှရှောင်းကျင်းတဲ့ပုဂ္ဂိုလ်တွေဖြစ်စေရမယ်ဆိုတဲ့စိတ်ကိုမွေးမြူပါဘုရားရှင်ရဲ့ပညာပေးစနစ်ကလေးတွေပဲနော်အလုံးအစင်တတ်မမြင်ဘူးလားမြင်ပါတယ်သူတို့ဘာပြုလုပ်နေတာတွေကိုသွားပြီးကိုယ်ကအလေးကလူပြုတ်ပြီးတော့ရိုသေစွာလိုက်ပြီးနတ်ထောင်နေဖို့လိုသေးလားမလိုပါဘူးမိမိပြုလုပ်ရမယ်လုပ်ငန်းအစင်တတ်မြင်တဲ့လုပ်ငန်းတွေအများကြီးရှိပါတယ်ဒါနကျင့်စဉ်တွေရှိတယ်သီလကျင့်စဉ်တွေရှိတယ်ဗမထကျင့်စဉ်တွေရှိတယ်ဝိပဿနာကျင့်စဉ်တွေရှိတယ်အစင်တတ်အလွန်မြင့်တဲ့ဒီကျင့်စဉ်တွေကိုကိုကျင့်ဖို့မလိုဘူးလားလိုအပ်နေတယ်နောက်တစ်ခုပရိအဘိဇာလူဘိသန္တိမယမေတ္တာအနဘိဇာလူဘိသမာတိစိတ်တံဥပါတိတပ္ပံပရိသူတော်ဘာတို့သည်အဘိဇာလူအဘိဇာတရားပေါ်များတဲ့ပုဂ္ဂိုလ်တို့သည်ဘိသန္တိဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံငါတို့သည်ကဧတဤယနှင့်အနဘိဇာလူအဘိဇာတရားမများပြားတဲ့ပုဂ္ဂိုလ်တို့သည်ဘိသမာဖြစ်ကြပါကုန်အံ့ဣတိစိတ်တံဤကဲ့သို့သောစိတ်ဓာတ်မျိုးကိုဥပါတိတပ္ပံဖြစ်စေထိုက်လာပေ၏သူတော်ဘာတွေကအဘိဇာတရားပေါ်များတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းလည်းဖြစ်ပါစေတို့ကတော့အဘိဇာတရားမပေါ်များတဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကျင့်မယ်ဆိုတဲ့ဒီစိတ်ဓာတ်ကိုမွေးမြူပါနော်သူတော်ဘာပစ္စည်းမတော်လောဘလိုချင်တဲ့စိတ်ဓာတ်တခြားပုဂ္ဂိုလ်တွေမှာရှိခြင်းလည်းရှိပါသေးတို့ကတော့မရှိစေရဘူးဆိုပြီးဒီလိုစောင့်တည်ပြီးတော့ကျင့်သမ်းမှာတိုက်တွန်းနေတယ်နော်နောက်တစ်ခုပရိပြပါဏစိတ်ဓာဝိသတိမယမေတ္တာအပြပါဏစိတ်ဓာဝိသမာတိတန်လေကောကရဏီယောပရိပြပါဏစိတ်ဓာဝိသတိမယမေတ္တာအပြပါဏစိတ်ဓာဝိသမာတိစိတ်ဓာဥပါတိတပ္ပံပရိသရဘတို့ကပြပါဏစိတ်ဓာဖြစ်စည်းလိုသောစိတ်ဓာရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသတိဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံငါတို့သည်ကဧတဤယာ၌အပြပါဏစိတ်ဓာမေတ္တာနှင့်ရှင်သောစိတ်ဓာရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသမဖြစ်ကြပါကုန်အဣတိစိတ်တံဤကဲ့သို့သောစိတ်ဓာတ်မျိုးကိုဥပါတိတပ္ပံဖြစ်စေတိုက်လာပေ၏ဒီကောင်မလည်းတော့ငါခြေပလိုက်ခြင်းနဲ့ဟောနော်တခြားပုဂ္ဂိုလ်တွေမှာအဲ့ဒီလိုခြေမှုန်းပြည့်ခြင်းနဲ့ဆိုတဲ့စိတ်ဓာတ်ရှိခြင်းလည်းရှိပါစေတို့ကတော့မေတ္တာနဲ့ရှင်တဲ့စိတ်ဓာတ်တို့မှာရှိစေရမယ်ဆိုပြီးတော့ဒီလိုစိတ်ဓာတ်မျိုးကိုမွေးမြူစမ်းပါမကောင်းဘူးလားသိကောင်းတယ်အယံတပုရိသောအဝိရောဟောတုအပြာဖြစ်သောဟောတုအနိကောဟောတုဒုက္ခိအတ္တနာပရိဟရတုဤသူတော်ကောင်းဒီဘေးရန်ကင်းပါစေစိတ်စီရန်ကင်းပါစေကိုယ်စီရန်ကင်းပါစေဉာဏ်ဉာဏ်မမချမ်းချမ်းသာသာဖြင့်မိမိခန္ဓာကိုယ်ရွတ်ဆောင်နိုင်ပါစေနည်းနည်းတကယ်မပေါ်ဘူးပဲထားမေတ္တာတကယ်မပေါ်ဘူးပဲထားအဲ့ဒီလိုများကိုယ်အေးစိတ်အေးလေးနဲ့ရွတ်ဖတ်ပြီးနေမယ်ဆိုရင်အဲ့ဒီရွတ်ဖတ်နေတဲ့အချိန်ခါလေးမှာတကယ်စိတ်ပါလက်ပါတာရွတ်ဖတ်ကြည့်ပါမိမိရဲ့စိတ်ကလေးဟာလည်းအေးချမ်းမနေဘူးလားအေးချမ်းနေတယ်အမှုဓာတ်တွေရှင်းမသွားဘူးလားရှင်းသွားတယ်ဒီကောင်မငါချိန်မုံပြည့်ခြင်းနဲ့ဆိုတဲ့စိတ်ထားနဲ့နော်ဒီတော်ကောနိဗ္ဗာန်ကျင်ပါစေစိတ်ဆင်းရဲခြင်းပါစေကိုယ်ဆင်းရဲခြင်းပါစေကျမ်းကျမ်းမှမှချမ်းချမ်းသာသာဖြင့်မိမိခန္ဓာကိုယ်ရွတ်ဆောင်နိုင်ပါစေအဲ့ဒီစိတ်ထားဘယ်ရင်ကပို့ပြီးအစင်းမြတ်နော်ကြည့်ပါဆန်းရှင်းကြည့်ပါအဲ့ဒီစိတ်ဓာတ်နှစ်ခုဖြစ်ပေါ်နေတဲ့အချိန်ခါမှာမိမိရဲ့စိတ်နဲ့စိတ်ဓာတ်လေးကိုအကြည့်ခတ်ကြည့်ပါအပူဓာတ်နဲ့အိဓာတ်နှစ်ခုဟာရှင်းပြနေတယ်နာဟိဓမ္မောအဓမ္မောသဥပောတမဝိပါကိနောအဓမ္မောနိရိယနေတိဓမ္မောပပေတိသုတ်ကတိဓမ္မနဲ့အဓမ္မနှစ်ခုရှိနေပြီအဓမ္မကငရဲကိုရောက်အောင်ပို့ဆောင်ပေးတယ်ဓမ္မကလူနဲ့နိဗ္ဗာန်သုံးဏသောဘူမိလို့ခေါ်ဆိုအပ်တဲ့အကောင်းဆုံးသောဂတိကိုရောက်အောင်ပို့ဆောင်ပေးနိုင်တယ်ဒါကြောင့်ဓမ္မနဲ့အဓမ္မဒီနှစ်ခုတူညီတဲ့အကျိုးတရားဘယ်တော့မှမရှိနိုင်ဘူးမိမိတို့ဘယ်အကျိုးကိုလိုချင်တယ်လဲနော်ဒါကိုမေးကြည့်ရမယ်ဘယ်စိတ်ထားဒီအစဉ်တန်းမြင်မနေတဲ့စိတ်ထားလဲဒါကိုဟာကိုမေးကြည့်ရမယ်နော်ဒီဘုရားရှင်ကလည်းအစဉ်တန်းမြင့်တဲ့စိတ်ကလေးတွေကိုတစ်စင်းမြင့်တစ်စင်းမြင့်တဲ့မြင့်အောင်မြင့်တင်ပေးနေတာနော်ကဲသူတို့ဘာတွေကဘာဖြစ်လဲသူတို့ဘာဟိုကမငါ့ကိုမလိုဘူးလေဟိုကမငါ့ကိုတော်တော်မုန်းနေတယ်ဟောသူဘာလို့မုန်းနေလဲမုန်းပေါ့ကိုယ့်ဘက်ကမမုန်းဖို့အရေးမကြီးဘူးလားအရေးကြီးနေတယ်ဒါကြောင့်ဘုရားရှင်ကနော်ပရိပြပါဏစိတ်ဓာဝိသတိမယမေတ္တာအပြပါဏစိတ်ဓာဝိသမာတိစိတ်ဓာဥပါတိတပ္ပံပရိသရဘတို့သည်ပြပါဏစိတ်ဓာဖြစ်စည်းလိုသောစိတ်ထားရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသတိဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံငါတို့သည်ကဧတဣနိယနှင့်အပြပါဏစိတ်ဓာမေတ္တာနှင့်ရှင်သောစိတ်ထားရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသမဖြစ်ကြပါကုန်အံ့ဣတိစိတ်တံဤကဲ့သို့သောစိတ်ဓာမျိုးကိုဥပါတိတပ္ပံဖြစ်စေတတ်ပေ၏သူတို့ဘာတွေကဖြစ်စီလို့တဲ့စိတ်ဓာတ်ရှိခြင်းလည်းရှိပါစေတို့ကတော့မေတ္တာနဲ့ရှင်တဲ့စိတ်ဓာတ်ကိုသာဒီနေရာမှာဖြစ်စီမယ်ဆိုပြီးဒီလိုစိတ်ဓာတ်မျိုးကိုမွေးမြူစမ်းပါနော်ပရိမိစ္ဆာဒိဋ္ဌိဝိသန္တိမြာမေတ္တာတမ္မာဒိဋ္ဌိဝိသမ္မာတိတံလေစိတ်ဓာတ်ဥပါဒိထပံပ
ပရိသရဘာတို့သည်မိစ္ဆာဒိဋ္ဌိမှန်၍နဲ့ခံယူချက်ရှိတဲ့ပုဂ္ဂိုလ်တို့သည်ဘုဒ္ဓံဒီဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံငါတို့သည်ကဧတဤယနှင့်တမ္မာဒိဋ္ဌိမှန်ကန်တဲ့တမ္မာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တို့သည်ဘုဒ္ဓမှာဖြစ်ကြပါကုန်အပ်ဣတိစေတံဤကတောသောစေတမျိုးကိုဥပါတိတပံဖြစ်စေတတ်ပေ၏သူတို့ဘာတွေကတော့မှန်၍နဲ့ခံယူချက်ရှိတဲ့မိစ္ဆာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေတို့ကတော့တမ္မာဒိဋ္ဌိဒီနေရာမှာတမ္မာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တွေသာဖြစ်စေရမယ်ဆိုပြီးတော့ဒီလိုစိတ်ဓာတ်မျိုးကိုမမြင်စမ်းပါဘာလဲတမ္မာဒိဋ္ဌိခဏခဏပြောတယ်နော်ဒုက္ခသစ္စာသိနေတဲ့ဉာဏ်သည်တမ္မာဒိဋ္ဌိသမုဒယသစ္စာကိုသိနေတဲ့ဉာဏ်သည်တမ္မာဒိဋ္ဌိနိရောဓသစ္စာကိုသိနေတဲ့ဉာဏ်သည်တမ္မာဒိဋ္ဌိမဂ္ဂသစ္စာကိုသိနေတဲ့ဉာဏ်သည်တမ္မာဒိဋ္ဌိတမ္မာဒိဋ္ဌိဘယ်နှမျိုးလဲ၄မျိုးသူတို့ဘာတွေမိစ္ဆာဒိဋ္ဌိဖြစ်တယ်မဖြစ်တယ်ဘာမှမဆိုင်ပါဘူးဒီနေရာမှာမိမိကဒုက္ခသစ္စာကိုသိနေတဲ့တမ္မာဒိဋ္ဌိဉာဏ်ရရှိအောင်ငါကြိုးစားမယ်ဆိုတဲ့စိတ်ကိုမွေးမြူပါသမုဒယသစ္စာကိုသိနေတဲ့တမ္မာဒိဋ္ဌိဉာဏ်ရရှိစေရမယ်ဆိုတဲ့စိတ်ဓာတ်ကလေးကိုမွေးမြူစမ်းပါနိရောဓသစ္စာကိုသိတဲ့တမ္မာဒိဋ္ဌိဉာဏ်လေးရရှိစေရမယ်ဆိုတဲ့စိတ်ဓာတ်ကိုမွေးမြူပေးပါဒုက္ခချုပ်ရနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂသစ္စာကိုသိနေတဲ့တမ္မာဒိဋ္ဌိဉာဏ်ရရှိစေရမယ်ဆိုတဲ့စိတ်ဓာတ်ကိုမွေးမြူပေးစမ်းပါဆိုပြီးတော့မြတ်စွာဘုရားကအရှင်းမြင့်တဲ့စိတ်ဓာတ်မွေးမြူရေးစနစ်ကလေးတွေကိုဟောနေတယ်နော်နောက်တစ်ခုပရိမိစ္ဆာသင်္ကပ္ပဝိတ္တတိမယမေတ္တသမ္မာသင်္ကပ္ပဝိတ္တမဟာတိစိတ်တံဥပါတိတ္တပါပရိသူတော်ဘာတို့ကမိစ္ဆာသင်္ကပ္ပမှန်ရင်တဲ့အကြံအစီရှိနေတဲ့ပုဂ္ဂိုလ်တို့သည်ဘုဒ္ဓံကြီးဖြစ်ခြင်းလည်းဖြစ်ကြပါကုန်စေမယံငါတို့သည်ကဧတဧယ၌သမ္မာသင်္ကပ္ပမှန်ကန်တဲ့သမ္မာသင်္ကပ္ပအယူရှိတဲ့ပုဂ္ဂိုလ်တို့သည်ဘုဒ္ဓမှာဖြစ်ကြပါကုန်အဣတိစိတ်တံဤသို့ဤကဲ့သို့သောစိတ်ဓာတ်မျိုးကိုဥပါတိတပံဖြစ်စေတတ်ပေ၏သူတို့ဘာတွေကမိစ္ဆာသင်္ကပ္ပရှိတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းဖြစ်ပါစေတို့ကတော့သမ္မာသင်္ကပ္ပရှိတဲ့ပုဂ္ဂိုလ်တွေဖြစ်စေရမယ်ဆိုပြီးဒီစိတ်ဓာတ်ကိုမွေးမြူပါဘာလဲမိစ္ဆာသင်္ကပ္ပမိစ္ဆာသင်္ကပ္ပဆိုတာကာမဝိတ္တဗျာပါဒဝိတ္တဝိဟိန္ဒဝိတ္တခေါ်တဲ့ဉာဏ်စီစိတ်ကူးမှု၃မျိုးပဲကာမဝိတ္တဆိုတာကတရှိတဲ့မဲ့ကာမဝတ္ထုအစွတ်စွတ်တွေအပေါ်မှာတဏှာနဲ့ရှင်တွဲပြီးတော့ဉာဏ်စီစိတ်ကူးမှုကိုကာမဝိတ္တလို့ခေါ်တယ်အဲဒီစိတ်ဓာတ်သူတော်ဘာမှရှိခြင်းရှိပါစေငါမှမရှိစေရဘူးဒီစိတ်ဓာတ်မွေးမြူပါနော်ဗျာပါဒဝိတ္တဆိုတာ